နတ်ဆင်တို့အားလုံးပဲမင်္ဂလာပါ။ Audio ဘုတ်ပိုင်ဆက်မှာကြိုဆိုပါရစေ။စိတ်ကူးချိုချိုအမှုပညာစာအုပ်တိုက်ကထုတ်ဝေပြီးဆံညီပုလေးရေးသားထားတဲ့ထက်မြက်တဲ့သားသွားပေါ်ကချုံမြမြပြားရေးဆက်အပိုင်း29ကိုတင်ဆက်ပေးပါတော့မယ်။တပည့်ကျော်ဟန်ဆုနဲ့ဆွေးနွေးခန်းခန်းဒီမှာမြို့နယ်ပါတီယူနစ်လာဖွင့်တာမကြသေးဘူး။ကျွန်တော်စေယုံကိုသွားရင်အစ်စ်ဖွင့်လိုက်တဲ့ပါတီယူနစ်ရှိကမဖြက်မဖြစ်ဖြတ်ရတယ်။ဒီပြင်ကကိုယ့်ကောက်ရှောင်လဲသွားလို့လည်းမရပဲကိုလမ်းဒီတလမ်းရှိတာတမနဲ့စေးုံကိုအသွာပါတီယူနစ်ရုံရှိအဖြတ်မှာရုံဘက်စီကလက်ခုပ်တီးတန်သုံးချက်ကြားလိုက်ရတယ်တဆက်သေးပဲအဲ့ဒီလက်ခုပ်ထွက်တီးတဲ့လူစီကဟေးလူဟေးလူအော်ခေါ်တန်ကြားလိုက်ရတယ်ကျွန်တော်သွားနေရကရက်ကြည့်လိုက်တော့ဆိုင်းဘုတ်အပြာအောက်မှာဆိုင်းဘုတ်အပြာအောက်တကားဝရှိမှာလူတယောက်စတစ်ကော်လာအင်ဂျီဝစ်လို့ကျွန်တော်ပဲမျက်နှာမူထားတယ်ကျွန်တော်ဒီလူကိုအရင်ကမြင်လဲမမြင်ဘူးဘူးသိလဲမသိကျွမ်းဘူးဒီတော့ဟဲ့လူဟဲ့လူဆိုတာကျွန်တော်ကိုခေါ်တာလို့ပဲထင်မလဲပြီးတော့ဗတင်းနှစ်ပေါက်ကကြည်နေကြတဲ့တိန်ကြီးတို့ជីကြီးတို့ဆိုတဲ့ဝန်ထမ်းမလေးတွေလည်းမြင်လိုက်ရတယ်ကျွန်တော်ဟိုဘက်မှာလည်းဘသူမှရှိတာလည်းမဟုတ်ရုတ်တရက်တွေးကြည့်လိုက်တယ်ဟဲ့လူဟဲ့လူဩသူငါကိုလူလို့အတိအမှတ်ပြုလိုက်တာပဲတော့ဒါဖြစ်စရာမှမဟုတ်တာဒီလိုသဘောပိုက်ပြီးစေယုံပဲဆက်လျှောက်ခဲ့တယ်ဒါပေမဲ့နဘေးအိမ်ကဥတာလင်းတို့ဒေါ်စိန်တော်တို့မိသားစုတွေကလည်းအဖြစ်အပျက်ကိုမြင်လိုက်ကြားလိုက်လေတော့မဖြစ်တာလဲဆရာမသိပါဘူးကျွန်တော်ခေါ်တယ်ထင်လို့လှည့်ကြည့်လိုက်တာဟာဆရာဟာဆရာခေါ်နေတာမဟုတ်ဘူးလားဟုတ်ပုံမရပါဘူးဗျာပု္ပ္ပာကောင်းတပုတ်ရလိုက်တဲ့စာတော်တဲ့ចောင်းသားတယောက်လိုရုတ်တရက်ရတဲ့စိတ်ကူးကြောင့်ချက်ချင်းတုံ့ပြန်လိုက်တယ်ဘာမှမရဘူးပြို့ကျွန်တော်ရဲ့អော်လိုက်တန်ကြောင့်ဥတာလင်းရောဒေါ်စိန်တော်ရောသူသမီးတွေပါပြုံပြုံကြီးကြံခဲ့တယ်။ကျွန်တော်ကိုလက်ခုပ်တီးပြီးဟဲ့လူဟဲ့လူလို့ခေါ်တဲ့သူကပါတီယူနဲ့ဥက္ကဋ္ဌတဲ့။နာမည်ကဗိုလ်ကြီးထွန်းလင်းတဲ့။တပ်မတော်ကနေပါတီဘက်ကိုပြောင်းလာတာ။ UNP တပ်ကနေဗိုလ်ကြီးဖြစ်လာတဲ့လူ။ကျွန်တော်စေးရုံမှာလူနာတွေကိုစမ်းတက်ရတယ်။စေးပေးရမယ့်လူနာကိုစေးပေးတယ်။စေးထိုးတန်ရင်ထိုးပေးရတယ်။ကျွန်တော်ဟာစေးရုံနဲ့အိမ်နဲ့စေးရုံတမန်ခွဲခီးလမ်းအမြဲရှောင်နေတဲ့သူ။နေ့လယ်စာပြန်စားတော့လေမနက်ကလိုပဲလက်ခုပ်တီးတန်သုံးချက်နဲ့ဟေးလူဟေးလူလို့ထွက်လို့ပြန်ရောခတ်တော့နေပါပြီဘလို့ဥက္ကဋ္ဌပါလေအဲ့ဒီအထဲကအဲ့ဒီတဲကဝန်ထမ်းတွေကကျွန်တော်ကိုမသိတဲ့သူမရှိဘူးပြီးတော့လမ်းပေါ်မှာကျွန်တော်တယောက်တည်းရှိတာသူခန့်ထားတဲ့ရုံးအဖွဲ့မှုတို့စေးမတို့ဆိုတာကလေးလာမွေးသူနဲ့ငှက်ဖြားစေးလာတောင်းတဲ့သူနဲ့မနက်ကလိုပဲဘာမှမရောဘူးပြို့လို့လှုပ်ပြခဲ့တယ်ပါတီယူနစ်ဥက္ကဋ္ဌကျွန်တော်အပြုတ်အမူပေါ်ဘလို့အောက်မေ့မယ်တော့မသိဘူးခရိုင်စေးုံအုပ်ကြီးဆရာဝန်တယောက်ကိုပြုတ်မှုဆက်ဆံနေပုံရောသူ့ကိုယ်သူတတိထားမိရဲ့လားကျွန်တော်မသိဘူးနာကြာမြင်ကတ်ဆရာကောင်းနဲ့လက်ခုပ်တန်နဲ့အော်ခေါ်တန်ကကျွန်တော်စေးုံအသွာဒါမှမဟုတ်အပြန်ကြားကိုကြားရတာပဲတစ်ရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်ဒီဥက္ကဋ္ဌဆိုတဲ့တတော်ဟာရုံထဲမှာနေရင်ကျွန်တော်ကိုတွေ့လိုက်တာနဲ့ဟေ့လူဟေ့လူလှုပ်နေတာရက်တွေများနေပြီကျွန်တော်လည်းဘာမှမရောမှုပြို့လို့သုံးခါလောက်သူ့ကိုပြန်អော်ပြီးနောက်တော့အဖက်လုပ်ပြီးပြန်ဖြေမနေတော့ဘူးတိမ့်လိုက်စဉ်းစားရပြီဒါဘာသဘောလဲမြမဆိုရှယ်လစ်လမ်းစဉ်ပါတီတဲ့ဝင်စီခြင်းလို့စီယုံမလို့လားသူ့အသည့်တယောက်နဲ့လူမာတာလားဒါဖြင့်ဒီဥက္ကဋ္ဌဆိုတဲ့တတဝါချိုးနေတဲ့အချိုးကဘာအချိုးလဲစဉ်းစားစမ်းသိမ့်လိုက်ကျွန်တော်အဲ့ဒါလိုစဉ်းစားကန်းဝင်ရဲ့ secret တွေတလိပ်ပြီးတလိပ်မိကူပြီးတောက်မိရှိုက်မိတော့တာပဲကျွန်တော်ရှိုက်ထုတ်လိုက်တဲ့ secret မိကူငွေတွေအကြားမှာအဖေပဲပါလာနိုးနိုးအဆုတ်ထဲရောက်လာကြတဲ့နီကိုတင်းတက်တွေကပဲအကြံကောင်းတဲဆောင်လာလိမ့်နိုးနိုးဆရာတပည့်ကို့အတွင်းနဲ့ကိုငိမ့်နေရကတပည့်ဖြစ်သူခမညာရုတ်တရက်ခေါ်လိုက်တန်ကြောင့်သူလန့်သွားတယ်ဟန်းစုလာပါအောင်ကွာဘာလဲဆရာငါမေးတာမှန်မှန်ဖြေဟုတ်မင်းလူတယောက်ကိုစိတ်ဆိုးရင်ဒေါသဖြစ်ရင်ဘာလုပ်မလဲတပည့်ကျော်ဟန်းစုတပည့်ကျော်ဟန်းစုတောင်စဉ်းစားတပည့်ကျော်ဟန်းစုတောင်စင်းစားမြောက်စင်းစားလုံမနေပဲချက်ချင်းဖြေလိုက်တယ်ဓာတ်နဲ့ခုတ်မယ်ဆရာဟာအဲ့လောက်ကြီးမဟုတ်ဘူးစိတ်တို့လို့မခံမရက်ဖြစ်နေရင်မင်းဆဲမယ်အဲ့ဒီအခါမင်းဘယ်လိုဆဲမလဲငါမသိဘူးငါ့ကိုမဟုတ်တာလို့ရင်ဓာတ်နဲ့ခုတ်မှာပဲဆဲတယ်ဆိုတာဘာလဲဟုတ်ကွာစိတ်ဆိုးတဲ့အခါဒေါတာအလျောက်တစ်ဖက်သားနာကြီးအောင်ပြောချလိုက်တာငါနာကြီးတာတွေပြောမနေဘူးခေါင်းကိုဖြတ်ပစ်လိုက်တာဟာကွာဟန်စုရမင်းကိုအကူကြီးတောင်းကမှဆရာကဘသူဘာပြောလဲဘသူကောင်းလဲပြောမဟုတ်သေးဘူးအဲ့ဒီအစ်စင်မဟုတ်သေးဘူးငါကရိုးရိုးမေးနေတာငါမဆဲတတ်ဘူးဆရာခေါင်းဖြတ်ရမယ်သူပြော
အေးပါမင်းလည်းဖြတ်မခိုင်းပါဘူးငါ့ကိုဖြတ်ပေးမဲ့သူတွေတောင်ပေါ်မှာရှိပါတယ်မင်းဖြတ်တော့ငါလက်ချက်မှန်သိမှာပေါ့သူ့တိုင်ပင်မှာခေါင်းဖြတ်ရမယ်ဂိမ်းဆိုင်နေတယ်ဘာလို့လဲဆရာဟုတ်ကွာပါတီယူနဲ့ဥက္ကဋ္ဌသူ့ယုံရှိကငါဖြတ်သွားတိုင်းလက်ခုပ်တီးပြီးဟဲ့လူနဲ့ဩခေါ်တယ်ကွာတရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်ဆရာလာပါကြွပါအထဲဝင်ပါအောင်ဆိုရင်တမျိုးပေါ့ငါကအုံနောက်နဲ့နားနဲ့အလုတ်လုတ်တာသူကပါဇက်နဲ့လက်ခုပ်လက်ဝါးနဲ့အလုတ်လုတ်နေတာဟန်စုကနှစ်နှစ်ခြိုက်ခြိုက်ပြုံးတယ်သူ့မျက်နှာမှာဒီလိုအပြုံးမျိုးတွေ့ရခဲလို့ကျွန်တော်လူချင်းနဲ့အဖြေရပြီလို့သိလိုက်တယ်။ဩ तू ကဆရာကိုဒီလိုလုတ်သလား။အေးနောက်တခါလက်ခုပ်တီးပြီးဟဲ့လူလို့ခေါ်ရင်ဆရာကဟန်စုကစကားကိုစုံးအောင်မပြောဘဲပြီးမှပြပြတတ်တတ်ခက်ကြဲကြဲပြောတယ်။လစ်လို့ပြတ်អော်လိုက်။အာကွာမင်းငါ့ကိုအချုပ်ထဲတောက်လျှောက်ပို့နေပြန်ပါပြီ။မချုပ်ဘူးဆရာ။မုံရကဆရာဝန်ကြီးနဲ့ငါအတူတူနေခဲ့တာအကြာကြီးလေရောက်လေရမှာရဲကဆရာဝန်ကြီးကိုရက်ဆိုရင်ဆရာကြီးကထစ်လို့អော်လိုက်တာပဲအဲ့ဒီတော့ရဲတွေကသွားပါသွားပါတဲ့ဟန်စုခမသူပြောတဲ့စကားလုံးရဲ့အရင်အမြစ်ကိုနားလည်ပုံမရဘူးသူ့အတွေ့အကြုံကိုရိုးရိုးသားသားမျှဝေနေခြင်းများသာဖြစ်တယ်ဆိုတာသူ့မျက်နှာနဲ့သူ့အပြုံးမှာအထင်အရှားတွေ့နေရတယ်ဒီပြင်ကိစ္စတွေမှာအလွန်အားကိုးရပေမဲ့ဒီကိစ္စမှာအားကိုးလို့မရတဲ့ဟန်စုနဲ့ဆွေးနွေးခန်းကိုရက်ပြစ်လိုက်ရတယ်။လာဇန်းစီးကရက်နောက်တစ်လိပ်ညွန့်ပေါင်းချံသူ့ကိုကျွန်တော်တို့ကချစ်စနိုးပညာဝန်လို့ခေါ်တယ်။နာမည်ရင်းကဥအောင်စိန်မှာလက်ထောက်ပညာရေးမှူးလို့ယာရုအမန်ကိုခေါ်သူနဲ့တယ်။ပညာဝန်ဥအောင်စိန်လို့အလွယ်ခေါ်သူခေါ်ဥအောင်စိန်ဆိုတဲ့နာမည်မထည့်ပဲပညာဝန်လို့ခေါ်သူခေါ်ကြတယ်။တွေ့ဘူးသမျှထဲမှာတော့ဥအောင်စိန်ကစပင်နဲ့နဲ့ရှည်တယ်ဒါပေမဲ့တတ်တတ်ရရဖိထားတတ်တယ်သူ့ကိုဘာလို့စပယ်အရှိထားတာလဲဆိုတော့သူ့အဖေကစိတ်ဝင်စားစရာစစ်ဘိုးတို့ရဲအုပ်တို့နဲ့မှားမှဆိုလို့တဲ့သူတချင်းအဆူဝါဒနာပါတယ်တချင်းတွေရတယ်စားပောင်ပဲ့အောင်ဆိုနိုင်တယ်အဆွေးတချင်းတန်တယ်ကြည်ဘူးတဲ့ရုပ်ရှင်တွေလည်းအတော်မှတ်မိတဲ့သူကျွန်တော်ကိစ္စကိုသူနဲ့တိုင်ပင်ရကောင်းမှာပဲလို့စိတ်ကူရတယ်ဒီပညာဝန်ကနေတော်တော်များများလဲရောက်ခဲ့ဘူးတော့သူနဲ့ဆိုရင်ဖြစ်တော့တယ်သူကူညီလောက်တယ်လို့ထင်မိတယ်။တောက်လက်စာစီးကရက်ကအတော်တုံနေပြီ။နောက်တလိကူးစရာစီးကရက်မရှိလို့လက်နှချောင်းပူအောင်ဖွာနေရကလက်စာတက်လိုက်တယ်။လာပညာဝထိုင်အောင်ခမားလာတာနဲ့အတော်ပဲ။ဘာဖြစ်လို့လဲဆရာပြင်းလို့တခြင်းနားထောင်ကျင်တာလား။အာပောက်တက်ကရဘဲကတခြင်းနားထောင်ကျင်လို့ရမှာလဲ။ဆရာတခြင်းနောက်မှဆို။ဒါဆိုရင်ဘာလို့ပေးစေချင်လဲ။ရုပ်ရှင်ဇလန်ဟိုနေရအဆက်လေးမပြင်းဘူးမပြင်းဘူး။အဲပျော်လဲမပျော်ဘူး။ဒီတော့ကျွန်တော်စကားပညာဝန်ဆုံးအောင်နားထောင်ပြီးမှကျွန်တော်တောင်းတဲ့အကူအညီပေးဘယ်နဲ့လဲဟာဒေါက်တာကလည်းတစိမ့်နေမှာမဟုတ်တာအကူအညီမှာပေါ့ဟောဒီခန်းဒီမှာပညာဝန်ဆိုလို့ဆရာတယောက်ပဲရှိတာဟုတ်တယ်နော်ဟုတ်တယ်လေဆရာဝန်ဆိုရင်လည်းကျွန်တော်တယောက်တည်းရှိတာဒါလည်းဟုတ်တာပဲအဲ့ဒီတော့ဆရာကပညာဝန်ဥအောင်စိန်မလုံနဲ့ယာဒူးတွေစွန့်ပြီးအောင်စိန်လို့ခံယူလိုက်သူကျွန်တော်ကိုမျက်မှောင်ကြီးကြုတ်ကြည့်နေတယ်ကျွန်တော်လည်းဒေါက်တာတိမ့်လိုက်မဟုတ်တော့ဘူးတိမ့်လိုက်ဖြစ်သွားပြီအာဆရာဘာတွေပြောနေရလဲကျွန်တော်ဒီဘဝရောက်အောင်မိဘတွေမရှိကြတဲ့ကြားကမနေကျုပ်တကယ်မဟုတ်ပါဘူးဥပမာပြောတာပါကျွန်တော်ပြောတာဆုံးအောင်နားထောင်ပါဦးပညာဝင်ရဲ့ကဲဟုတ်ပါပြီခမည်းနဲ့ကျွန်တော်အောင်စိန်နဲ့တိမ့်လိုက်တမီးစားတယောက်ကိုပြန်လူပိုးကြရမှာကျွန်တော်ဟာဆရာဘာသူကြိုက်နေသလဲကျွန်တော်တို့ကျောင်းဆရာမတဲကလားဆုံးအောင်နားထောင်ပါလို့ဆိုပညာဝင်ကလည်းဗျာအဲ့ဒီကောင်မလေးအချက်ကိုတိမ့်လိုက်ရသွားတဲ့အခါအောင်စိန်ကတတ်မယ်ပုံမယ်မလုပ်ခင်မှာစိတ်ဆိုးပြီးဆဲမယ်ဘဲနဲ့လဲဟာဆရာဝန်ရဲ့ဒါလူစရာလားတတ်လဲမတတ်ပုတ်လဲမပုတ်ပါဘူးဆရာကျေးဇူးတွေရှိတယ်လေကျွန်တော်ရှောင်ပေးမှာပေါ့ကျောင်းဆရာမတဲ့ကလွတ်လွတ်လပ်လပ်လားဆရာမဟုတ်ပါဘူးကျွန်တော်ကဥပမာအဖြစ်ပြောနေတာကဲဆဲပါဦးဒုက္ခပါပဲအလကားနေကျွန်တော်ကိုငရဲပေးနေပြန်ပါပြီငရဲပေးနေတာမဟုတ်ဘူးခမည်းစီကပပတ်ဆက်ဆက်အဆဲဒေါတာအလျောက်ဆဲတဲ့အဆဲကြားကျင်တာတကယ်လားတကယ်ပြောနေတာပညာဝန်ကျွန်တော်လည်းတကယ်ပြောမယ်ဆရာကိုကျွန်တော်အရန်လေးစားတာပါမဆဲပါရစေနဲ့ပညာဝန်ခမည်းမဆဲရင်နောက်ကျွန်တော်အိမ်ကြီးမနင်းနဲ့အိမ်ရှိကိုဖျက်မလျှောက်နဲ့ဗျာကျွန်တော်နဲ့တွေ့မယ်ဆရာတကယ်ပြောနေရလားတကယ်ပြောနေတာတကယ်စိတ်ဆိုးတယ်ဆရာသိမ့်လိုက်ရဲ့ကျွန်တော်အဆဲကဘာသုံးဝင်ပါလဲဘာလုပ်ဖို့လဲမေးမနေနဲ့ပါဇက်ကမထွက်ချင်းဟိုပြက်ကလေးနောက်ကျောမှာချရေးဟန်စုနယံကပြက်ကလေးဖြုတ်ခဲ့ကွာပညာဝန်ခေါင်းကုတ်တယ်ပြီးတော့ခေါင်းရမ်းတယ်စဉ်းစားတယ်ပြီးတော့တလုံးချရေးတယ်ဖေးတော်တော်တော့အဲ့ဒီတလုံးရေးပြီးကျွန်တော်ကိုမော့ကြည့်တယ်အ
အကဲခတ်တယ်ဆိုရင်ပုံမှန်မယ်ကျွန်တော်ပညာဝင်ရေးတာဖတ်ပြီးခေါင်းတစ်ချက်ညှိပြလိုက်ရင်နောက်ထပ်အစဲတခွန်းလစ်ဟန်စုပြောတာနဲ့တထရာတဲ့နောက်အစဲတခွန်းကတခုပြီးတခုပေါ့အမ်ငါအစချီပြီးကင်တုတ်တဲ့အစဲပညာဝင်ခမရအစဲလေးငါကုန်းရေးချပြီးတဲ့နောက်ကျွန်တော်ကိုပြုံးဖြဲဖြဲလှုပ်ပြရင်ခြေနဲ့ပါတော့နော်လို့ပြောတာနဲ့သူ့ကိုကျေးဇူးတင်လို့လက်ဆွဲနှုတ်ဆက်တဲ့အခါသူ့လက်တွေကအေးဆန်နေတယ်။သူ့နှဖူးကချွေးတွေစိုးလို့ခြေလမ်းမှန်မှန်နဲ့လာခဲ့တဲ့ပညာဝင်အိမ်ကလည်းပြန်ရောကျွန်တော်ကိုလှည့်ကြည့်လှည့်ကြည့်နဲ့ခတ်သွက်သွက်လှမ်းထွက်သွားတယ်။ကျွန်တော်ခြံဝါမှာသူ့ယုံကဆေးရီကိုတင်မောင်ကရေချိုးစိတ်အစင်းတွေ့ကြတော့ပညာဝင်တုတ်သီးတုတ်ပြန်နဲ့ဘာဖြစ်လာတာလဲလို့မေးရောဟိကောင်မင်းရေချိုးရအောင်ဟိကောင်မေးရေချိုးရအောင်လာတာဆိုရင်ညစ်စိတ်ဖြောင်းဖြောင်းတန်းတန်းသွားငါဒေါက်တာစီတချင်းဆိုရအောင်လာတာတချင်းမဆိုခဲ့ရဘူးသူ့ကိုဆဲရမယ်တဲ့ဒေါက်တာဒီနေ့ဘာဖြစ်နေတယ်မသိဘူးဟာဆရာလည်းတောက်တီးတောက်တယ်ပြောပြီးငါအမှန်ပြောနေတာကျွန်တော်အိမ်ကတကားတွေရောပတင်းတွေရောဖွင့်ထားတော့သူတို့ပြောနေတာအကုန်ကြားနေရတာသူ့လို့သူလုပ်နေတဲ့ဆရာဝန်ကဆရာကိုအစဲခိုင်းနေဟုတ်လားအေးဟုတ်တယ်ဟာဆရာနေရောက်တယောက်ရောက်တော့အုံနောက်ရွေ့နေပြီငါပြောတာမင်းမယုံရင်သွားကြည့်လိုက်ဒီလိုနဲ့စရေးကိုတင်မောင်ရောက်လာရောကျွန်တော်ပြောတယ်နောက်ထပ်အစဲတွေထိုက်ရအောင်ပါလာကိုတင်မောင်ထိုင်အောင်ရေချိုးဆင်းလာတာထင်တယ်ဟုတ်တယ်ဆရာကိုတင်မောင်တက်ဆဲဘူးတဲ့အစဲတွေကျွန်တော်ကိုမျှပြကိုတင်မောင်မျက်မှောက်ကုပ်ပြီးကျွန်တော်ပြောတာရောလှုပ်တာရောလိုက်ကြည့်နေတယ်ကျွန်တော်ဝန်ကပညာဝန်ရေးထားတဲ့အစဲပြက်ကလေးယူလာပြီးပြီးတော့သူ့ဆရာပညာဝင်တော့အုံနောက်မရွေ့ဘူးလို့သူယုံသွားပြီလက်ရည်ကသူ့ဆရာလက်ရည်သူမှတ်မိတယ်ကျွန်တော်ကတကားဝပိတ်ရက်နေတော့ဇပွဲပေါ်မှာသူလဲဆဲဘူးကြားဘူးတဲ့အစဲသုံးလေးခွန်ချရည်လိုက်တဲ့ပညာဝင်ဆရာတပည့်တိတ်မကွာလာဘူးရေးသွားတဲ့အစဲတွေမတူကြပေမဲ့လာတဲ့ခြေလန်းပြန်တဲ့ခြေလန်းလက်ဖြားတွေအေးဆက်နေကြပုံချင်းအတူတူပဲနောက်တနေ့ကျတော့ကျွန်တော်တွေးမထင်ထားတာလာဖြစ်တယ်အဲ့ဒါကတော့သူ့ယောက်ျားကိုရှင်ယူနေပြီလားမဖြစ်နိုင်ပါအောင်တော့ကျမဆရာအကြောင်းကျမသိတယ်တမျိုးလုံးဒီဆရာဝန်အားကိုးနေရတာမယုံဘူးဆိုစရေးကိုတင်မောင်ကတော့မအူရောက်လာရောသူ့ပါဇက်ကကျွန်တော်ကိုပြုံးနေပေမဲ့မျက်လုံးတွေကကျွန်တော်စိတ်ကပုံမှန်ဟုတ်ရဲ့လားလို့အကဲခတ်တဲ့မျက်လုံးနဲ့ဘယ်ရမလဲကျွန်တော်ပိုက်ကုန်နဲ့ရောက်ရင်ဘယ်သူမှလွတ်မထွက်နိုင်ဘူးလေဒီလိုနဲ့မအူဟာသုံးခေါ်ကုံကြောက်ရောက်တဲ့ကိုလော်ပေါ်ကနှခွန်ခြံဆိုင်တဲ့ကိုတင်ရွှေဆရာသိန်းတင်းအုပ်ဆရာဆန်းဆန်းပြောကြဆိုတမျိုးလုံးရဲ့အစဲမျိုးစုံကိုကျွန်တော်ခံယူပြီးသားဖြစ်တယ်။ဘလောက်အထိအစဲစုံတယ်လဲဆိုရင်ပေါ်မိုင်းဖုံကြီးရဲ့အစဲပါရလိုက်တယ်။သူ့တကာတယောက်စီမသွားနိုင်လို့လာပြရင်သူ့ပါသွေးပေါင်ချိန်တာအရှင်ဖျားတို့ဖုံကြီးချင်းဆဲတော့ဘလို့ဆဲကြပါသလဲဖျား။မဆဲပါဘူးတကား။အောက်ပြီးအောက်ရွာမှာဖုံကြီးဆဲတာတပည့်တော်ကြားဘူးတယ်။ဖုံကြီးစီကတဆင့်သူတကာတကမတွေဒီတဲ့င်းကပြန့်သွားတော့တမျိုးလုံးကမယုံလို့မိတ်ဆွေတွေလာကြရင်ဆဲသွားကြရင်ဟုတ်တယ်ဟာဆရာသိန်းလိုင်ကဘာလို့မလို့လဲမသိအစဲခိုင်းနေတယ်တမျိုးလုံးရဲ့အလွာဆုံးရဲ့အစဲတွေရလိုက်တယ်ကျွန်တော်ယီမန်းချက်ထက်တာလွန်သွားတယ်ဒီလောက်ကြီးမယီမန်းပေမဲ့ပြက်ကလေးဆက်နေရွက်ပြည့်လူပြည့်ခင်နှီးပါပါပဲကျွန်တော်ပါတီယူနစ်ဥက္ကဋ္ဌကိုမူနဲ့ပေါင်းနဲ့ဥပဒေအတွင်းကဆဲမလို့ကြံ့ရွယ်ချက်အတွက်အစဲသူတည်တနာလုတ်လိုက်တာလေများများကောင်းတယ်ကျွန်တော်မှတိုင်ပင်စရာမိတ်ကောင်းဆွေကောင်းဆိုလို့တပည့်ကျော်ဟန်စုပဲရှိတယ်သူစီကကျွန်တော်စဉ်းစားတွေးခေါ်တာနဲ့မတူတဲ့ခွဲထွက်စဉ်းစားစရာတွေရတတ်တယ်ဥပမာမင်းဒေါသထွက်ရင်ဘလို့ဆဲသလဲဒေါသထွက်ရင်ဓာတ်နဲ့ခုံမယ်ခေါင်းဖြတ်မယ်ဆဲတာနားမလည်ဘူးဆိုတာမျိုးအခုလဲကျွန်တော်ကိုတေတံနဲ့တသက်တကြွပို့တတ်တဲ့တပည့်ကျော်ဟန်စုကိုအရေးကြီးကိစ္စတိုင်ပင်ရပြန်ပြီပြက်ကလေးခမရနှစ်မကုံသေးပေမဲ့မြို့လူတို့ရဲ့အစဲတဝန်တွေကြောင့်ရဲကျွန်တော်အပြန်အလှန်ဖတ်ရှုထားလို့ရဲတတော်ကိုနွမ်းနေရှာပြီးပြက်ကလေးကိုလှန်လို့ရင်ဟန်စုမင်းအဖေနဲ့အမေဘယ်သူကိုပိုချစ်တယ်လဲဘယ်သူမှမချစ်ဘူးမဟုတ်ဘူးလေပြန်စင်းစားအောင်တရားရောက်တော့မင်းပိုချစ်မှာပါဘယ်သူမှမချစ်ဘူးဟန်စုမင်းအတော်ရိုင်းတာပဲဒီလိုမပြောရဘူးလေငါ့မှာအဖေလည်းမရှိဘူးအမေလည်းမရှိဘူးလေငါမရိုင်းဘူးဟေ့ကောင်ဘယ်လိုกว่าဟန်စုရငါငငယ်ဒီမြို့မှာလာပစ်ထားခဲ့တာလေအဲ့ဒီတော့မှကျွန်တော်သိလိုက်ရတယ်ဟန်စုကမရိုင်းဘူးဟန်စုအကြောင်းမသိပဲမ
မိဘမေတ္တာတွေချစ်ချင်းတွေဖိမင်းနေတဲ့ကျွန်တော်ကရိုင်းသွားတာပါလားငါဟိုအိမ်ကကြွေးမကြွေးနိုင်တော့ဒီအိမ်ရောက်နောက်ဆုံးဆရာဝန်အိမ်ကပုံမှန်စားစရာနဲ့ဆရာဝန်နဲ့ကြီးနေခဲ့တာလေဟစ်ကောင်ငါတော့အမေကိုပို့ချစ်တယ်နှစ်ချောင်းပေးကြည့်ခြူစီထည့်ကြည့်တာဟန်ဆူးကစိတ်ရှည်ဟန်မတူဘူးအတန်ကြဲကြဲနဲ့မချစ်ဘူးဆိုကျွန်တော်တို့နီနော့ဖလဲပွဲစက္ကန့်30လောက်ရက်သွားတယ်ဘာလို့ဖို့လဲကျွန်တော်စီမံချက်ကိုယုံကြည်ရတဲ့လူမျိုးချပြလိုက်တဲ့ဟန်စုစဉ်းစားကြည့်ပါတီယူနဲ့ဥက္ကဋ္ဌဘိုးကြီးထွန်းလင်းလဲသူ့အမေကိုချစ်မှာပဲနော်ဟန်စုဘာမှပြန်မပြောပဲညိန်နားထောင်ပြီးခေါင်းနှစ်ချက်ဆက်ညိန်တယ်ငါသူချစ်တဲ့အမေကိုတတ်ပြီးဆဲရင်ဘိုးကြီးထွန်းလင်းရဲ့ယင်ဝတက်တက်မှန်မှာပဲလုံနေနဲ့ထစ်ဖဲလှုပ်လိုက်ဟာကောင်အဲ့ဒါဒီနေရာမှာမရတော့ဘူးကျွန်တော်ရှေ့ကပြက်ကလေးမှာရေးထားတာတူရာတွေပုံထုတ်အုပ်စုခွဲမတူရာတွေတီးတန့်ထုတ်ကြားဘက်ဆိုင်ရာတီးတန့်တကောလန်မဘက်ဆိုင်ရာတီးတန့်ခွဲရင်ကောင်းမလားစဉ်းစားနေရကမင်းအမေနှလုံးဟာဟာမကောင်းဘူးလားဟန်စုညိန်နားထောင်နေရမှရှင်လန်းအားရတဲ့မျက်နှာနဲ့ဝင်းနီးတော့တယ်ဟာများများလို့လေများများထက်များများကောင်းဟန်စုပြောလိုက်တဲ့စကားဟာကျွန်တော်ကိုညံအလင်းသစ်စာတူရီရသွားတယ်တွားဟန်စုဂရင်အောက်ကတန်တက်တာထဲမှာစေးချမ်းစာအုပ်တွေရှိတယ်အဲ့ဒီစာအုပ်တွေယူချေအေးစေးချမ်းနေလှန်ကြည့်တော့တိတ်ကြကြမလှန်လိုက်ရပါဘူးတွေ့တော့တာပါပဲတွေ့လားအမျိုးသမီးမှာဝိဇိနှလုံးဖြစ်နေတာ Hammer Protect ဒီမှာဘယင်ကြီးမှာ Note 10လုံး Note 18လုံးရှိတယ် Note တိုက်နေတာဟန်စုစေးချမ်းနဲ့ပုံနေကြည့်ပြီးအံ့အားတင်သွားတယ်မိမမှာရှိတယ်ယောက်ျား Note ထွက်တယ်ဟုတ်လားဒါဥနှလုံးပေါ့ Ovary ကလည်းဥပဲတလုံးဆိုရင်ဆဲရမရဘူးဆဲရရအောင်လေးလုံးလုံးလိုက်မယ်ဟန်စုဘယ်နဲ့လဲဟာများများကောင်းတယ်လေဒါဆိုရင်မင်းတေချာနားထောင်တော့ဟန်စုသူကောင်းငိမ့်ပြတယ်ပြီးတော့နားဆွင့်နေတယ်မင်းအမေနှလုံးထက်လေးလုံးများမှန်းတော့နာကတပည့်ကျော်တည်တယ်လေးလုံးထက်6လုံးကပုံများမှန်းတည်တော့များများလုံးလေများများကောင်းတယ်ဆိုတော့တပည့်ကျော်ဟန်စုရဲ့နှကန်းနေပါဆောက်ပုံဖြစ်သွားတယ်လာကွာခြံထဲထွက်ကြမယ်ဘာလို့မလို့လဲလာစမ်းမထွက်ခဲ့အေးဆရာမင်းကဒီနေရာမှာရက်နေငါကဟိုဘက်ကနေဒီလိုလမ်းလျှောက်လာမယ်မင်းငါမင်းရဲ့တက်တက်ရောက်ရင်မင်းကလက်ခုပ်နှစ်ချက်တီးပြီးတော့ဗဇက်ကဟဲ့လူဟဲ့လူလို့អော်ဟုတ်ပြီလားအဲ့ဒါဘာလုပ်တာလဲမင်းမသိပါဘူးဟန်စုရငါလုတ်ခိုင်းတာလုတ်စမ်းပါအေးကျွန်တော်စေယုံသွားရင်လမ်းနဲ့ခြေလမ်းမျိုးနဲ့လျှောက်လာတဲ့အခါတပည့်ကျော်ဟန်စုကသူ့ရှေ့အရောက်ကျွန်တော်ခိုင်းတဲ့အတိုင်းလက်ခုပ်တီးပြီးကျွန်တော်တင်တဲ့အတိုင်းဟဲ့လူဟဲ့လူလို့អော်တယ်ကျွန်တော်ကလည်းလမ်းလျှောက်နေရကသူ့ဘက်လှည့်ပြီးစိတ်ထဲရှိသမျှအာကုံអော်လိုက်တယ်။မင်းအမေ၆လုံးတပည့်ကျော်ဟန်စုရဲ့အပြုံးကကျွန်တော်အဆိုးကိုထောက်ခံလိုက်သလိုပဲသူ့စီကဒီလိုအပြုံးမျိုးတွေ့ရခဲ့တယ်။ကျွန်တော်ကလည်းပါတီယူနစ်ဥက္ကဋ္ဌနဲ့ပတ်သက်ပြီးခံစားမှုတွေချုံမြလက်ဆက်နေလို့လားမသိဘူး။နာဂတိုင်ရင်သားတပည့်ကျော်ရဲ့အပြုံးဟာအများကြီးအတိတ်ပဲပါတယ်။ငှက်စရာကောင်းတဲ့ဆက်လုပ်ဒါမှငှက်စရာကွာငှက်စရာအောင်မြင်ပါစေ။သူ့အပြုံးကျွန်တော်စီကူးဆက်တယ်ကျွန်တော်ပါလိုက်ပြုံးမိတယ်ကျွန်တော်အပြုံးကအတိတ်ပဲအများကြီးမပါရှိဘူးအားရကျေနပ်တဲ့အပြုံးဒါပဲ overtime များအဲ့ဒီမနက်ကအိယာကစောစောနိုးတယ်မနက်စာလဲဗိုက်ပြေအောင်စားလိုက်တယ်ဒီနေ့တော့ပစိုးဝတ်မသွားချင်ဘူးဘောင်းမီဝတ်သွားချင်စိတ်ပေါ်တယ်ရှိတဲ့ဘောင်းမီတွေကစမတ်အကြဆုံးဘောင်းမီရွေးလိုက်တယ်ကပတ်ကထားနေကြနေရအစင်သစ်ခပတ်ကြည့်ရတာဒီနေ့တော့ဆရာနဲ့အတူကျွန်တော်ပါလိုက်ပြရစီလို့ပြောနေတယ်လို့ပဲဆက်အင်ဂျီလက်ရှိဝင်လိုက်တယ်။ Fountain, Secret Boo, Midget, ပတ်စံအိတ်ဘာမှမကြံအောင် View Site ထည့်လိုက်တယ်။နောက်ဖေးဝက်ချံဘက်ကအတန်ကြားလို့ကြည့်လိုက်တော့ဟန်စုတွေ့တာနဲ့ခေါ်ခဲ့တယ်။ဟန်စုငါနဲ့ကပ်မလိုက်နဲ့။နောက်က15ပေပေ20လောက်ကခွာပြီးလိုက်ခဲ့။15ပေပေ20ဆိုတာဘလောက်လဲ။အေးကွာဝါးတပြန်ကြောကြောကလိုက်ခဲ့။အရင်ကတခါမှဟန်စုကိုနောက်ကလိုက်ခဲ့ဖို့မခေါ်ဘူးဘူး။ဒီနေ့ကိုစောင်းတက်ကခေါ်ဖို့နှိုးဆော်နေတယ်လို့ပဲ။ကျွန်တော်စိတ်ယုံသွားရင်လမ်းတမိုင်ခွဲလျှောက်ရတဲ့အခါလမ်းပြေးဝဲရာကမိသားစုတွေကျွန်တော်စိတ်ယုံသွားမသွားစောင့်ကြည့်နေကြသူတွေရှိတယ်။တချို့ကကလေးတွေစောင့်အကြည့်ခိုင်းနေတချို့ကတော့လူကြီးတွေရုပ်ရှင်သရုပ်ဆောင်တွေမှုမြင်ဘူးကျင်လို့နာကနတ်မှုတွေ့ဘူးကျင်လို့စောင့်ကြည့်ကြတာမဟုတ်ဘူး။ကျွန်တော်စိတ်ယုံသွားရင်သူတို့နောက်ကလိုက်လာပြီးပြတာဖို့စောင့်ကြည့်ကြတဲ့လူမမာတွေကျွန်တော်စိတ်ယုံသွားမသွားသိကျင်လို့ကြည့်နေကြတာလမ်းမှာတွေ့တဲ့လူနာရှင်တွေကိုကျွန်တော်တောင်းပန်ရတယ်ဒီနေ့တော့တိခံပါနေ့လေကြရင်ကြည့်အားရင်ကြည့်ပေးပါမယ်မနက်ပိုင်းတော့အရေးတကြီးလှုပ်ရှားအလုပ်ကလေးရှိလို့ပါခင်ဗျာသူတို့နဲ့အများစုကရင်းနှီးတယ်တချို့ခင်မင်တယ်တချို့ကြွားဝင်တယ်ဒ
ဒါကြောင့်တောင်းပန်စကားဆိုရတယ်မေတ္တာရရတယ်သိရင်တော့လေနေ့လည်းမကြည့်အားရင်ညနေကျအိမ်ဝင်ကြည့်ပေးမယ်ဘာမှမပူနဲ့တဲတဲတန်တန်မဟုတ်ဘူးမလားဟေးကောင်မပူနဲ့နကြက်နဲ့ထောက်ပြောင်းနော်စိတ်ထဲမှာထူးထူးဆန်းဆန်းဘဲကရောက်တဲ့စိတ်ကူးရင်မဆိုနိုင်ဘူးဆေးရုံကိုလမ်းလျှောက်ရင်ရာသီဥတုလေးကတာတာရရာဘွက်တွေရွှင်တွေကလည်းမရှိငှက်ကလေးတွေတေးဆိုတန်ကြောင်းနဲ့တေးဆိုတန်ကြောင်းရဲ့တချင်းဆိုခြင်းတလို့လို့လေပဲခြုံခြင်းတလို့လို့လေကလည်းဟုတ်တိပတ်တိခြုံတတ်တာမဟုတ်ဘူးအမှုပညာတစ်ခုခုလှုပ်ခြင်းစိတ်ကထိမရလို့ငငယ်ကကျောင်းမှာသင်ခဲ့ရတဲ့မူလတန်းကျောင်းသားတွေဆိုရတဲ့တချင်းလေခြုံမိတယ်မျက်နှာချင်းဆိုင်တွေ့ကြတဲ့လူတွေကကျွန်တော်ကိုလေခြုံလျက်တွေ့ရတော့ပြုံးကြအံ့ဩကြတယ်ပါတီယူနစ်ရှေ့ရောက်တော့ပါတီယူနစ်နဲ့ကတ်လျက်ဦးညံကျော်ကသူ့အိမ်ရှိကထွက်ပြီးနေစာလုံးနေတယ်ကျွန်တော်တွေ့တော့သူကထလာတယ်ဆရာကျွန်တော်ဇနီးတဲ့နေမကောင်းလို့ပါဆရာဥညံကျော်ဒီနေ့တော့အလုပ်တစ်ခုပါလာလို့ဥညံကျော်ဇနီးကိုနေ့လယ်လောင်းမှာကြည့်ပြရစီ။ဩဟုတ်ကဲ့ပါဆရာ။ဥညံကျော်အိမ်နဲ့ပါတီယူနစ်နဲ့ဘလို့ချားထားသလဲ။ဒီခြံစည်းရိုးနဲ့ချားတာပါ။ဟိုဘက်ကကိုတောင်းထွက်အိမ်နဲ့ရောပုံနေရိပ်ပင်စည်းကခြံဝင်းတစ်ခုချားတာပါပဲဆရာ။ခမည်းစီမှာဝလုံးရှိရှိတလုံးမရှိဘူးလား။ရှိတယ်လေ။မိကချိတ်အဟောင်းကဝလုံးရှိသားပဲ။ဘာလို့ဖို့လဲ။အဲ့ဒီဝလုံးအရှိကိုတိုင်းပေးပြဘဏ္ဍောင်ရှိတယ်ပါတီယူနစ်ဥက္ကဋ္ဌကသူ့ရုံးရှိရက်ပြီးစကားပြောနေတဲ့ဘောင်းမီရှိဝတ်ဆရာဝန်ကိုလှမ်းပြီးအကဲခတ်နေတယ်သူမှမဟုတ်ဘူးသူ့ဝန်ထမ်းတွေလည်းသူ့နောက်နာတချို့ပဒင်းဝါတချို့ရက်ကြည့်နေကြတယ်ဒီနေ့မှပါတီယူနစ်ဥက္ကဋ္ဌကလက်ခုပ်လည်းထွက်မတီးဘူးဟဲ့လူလည်းမခေါ်ဘူးကျွန်တော်ကသူ့အခေါ်စောင့်နေတာခါမှလည်းရန်တောင်ထိုးမောင်းတင်ထားတဲ့ခြောက်လုံးပြူကအသည့်အနောက်တိုင်းကောင်းဝင်ကားတွေကလိုလက်တွတ်တွတ်နဲ့ဆွဲထုတ်ပစ်လိုက်ရုံပဲ။ဟာတိုင်းစရာမလိုပါဘူး9000ဝါလေ။ဒါဆိုရင်ပါတီယူနစ်မျက်နှာစာကိုတိုင်းပြ။ပြောစကားမှမဆုံးသေးဘူး။ဆရာသိန်းကတစ်ဖက်ကလျှောက်လာပြီးဘာလုပ်နေကြသလဲရက်ကြည့်နေတယ်။ဥညံကျော်ကသူ့ဝလုံးနဲ့တိုင်းတော့ဝါ28 ဝါနှစ်ပြန်18တောင်ရှိတယ်လို့ပြောတယ်။ဒါနဲ့ဝါတစ်ပြန်စာနေရာမှာကျွန်တော်ရက်ပြီးကြည့်လိုက်တော့ပါတီယူနစ်ရုံရဲ့အလဲပဟိုတက်တက်ကြိုက်ပြီးဒါလိုချင်တာသူကဟဲ့လူထွက်မလို့တော့လဲကို့ဘာသာတနတ်ထုတ်ပြီးမောင်းဖြုတ်လိုက်ရတာပဲမင်းအမေ6လုံးအတန်အော်အော်ကြီးနဲ့ပီပီတတပြစ်ပြစ်နှစ်နဲ့အော်ပြစ်ဆဲပြစ်ခဲ့တယ်စိတ်ထဲမှာလဲကိုလုံးချင်တာလုံလိုက်ရလို့အာရပီတိတွေဖြစ်လို့စိတ်ယုံဘက်ကိုဆက်လျှောက်ခဲ့တယ်အစအဆုံးမြင်လိုက်ရကြားလိုက်ရတဲ့ဆရာသိန်းကဒေါက်တာဘယ်နဲ့လုံလိုက်တာလဲခေါမိုးတက်မိချိုလိုက်တာလားအတာနေကျွန်တော်လုပ်တာစေယုံရောက်တော့အေးအေးဆေးဆေးနားလိုက်တယ်လူနာကြည့်စရာနည်းနည်းပဲတယောက်စာနှစ်ယောက်စာရှိတယ်သူတို့ကလည်းစေယုံရဲ့ဟိုဘက်ကလာကြတာကျွန်တော်အိမ်နဲ့စေယုံအကြလူနာတွေကိုကျွန်တော်မြေတားရက်ခံထားကြလို့မလာကြဘူးမိနစ်30လောက်နေတော့ပီတိအဟုန်နဲ့လူတယောက်ကိုရုတ်တရက်နှောက်ရှက်မဲ့သူတယောက်ရောက်လာတယ်ဒီလူရောက်လာတာဟာကျွန်တော်ကိုရုတ်ချီအသက်40လောက်ပို့ပြီးအိုမင်းသွားစေတယ်ထင်တာပဲဒေါက်တာခုနကကျွန်တော်ရုံရှိမှာအော်သွားတာဗားတယ်လေလာမေးတဲ့သူကဖယီးတဲ့ပါတီယူနစ်ရုံကဆေးဘလောက်အမြန်တုတ်ချေတင်လာတယ်မသိဘူးကျွန်တော်ရှေ့ရောက်တော့ချွေးသီးချွေးပေါက်တွေနဲ့အမောမပြေသေးဘူးဟာကွာတိလိုက်ပါတော့ကွာဖြေပါဆရာရဲ့အရေးကြီးလို့ပါမင်းတို့မကြားလိုက်ဘူးလားနည်းနည်းပဲကြားလိုက်ရတာတယုံလုံးဥက္ကဋ္ဌကအစားမကြားလိုက်ဘူးလားဥက္ကဋ္ဌကမင်းအမေထီတော့ကြားလိုက်တယ်။နောက်ကဟာမကြားလိုက်ဘူးဆရာ။ဟာကွာငါတို့စိတ်ဆင်းရဲတော့မှာပဲ။အလကားတွေ့ကြရလှုပ်လာတာမဟုတ်ဘူး။လနဲ့ချီပြီးစေးချမ်းပါတဲ့အတိုင်းဘာလဲ?ဘာတယ်လဲဒေါက်တာ။ဟာကွာသွားတော့မြမအတန်ရေဒီယိုကနှစ်ခါမလွင့်ဘူး။ဥက္ကဋ္ဌကအဲ့ဒါမဖော်နိုင်ရင်တယုံလုံးဖြုတ်ပြစ်မယ်လို့ကြိမ်းနေတယ်ဆရာ။ငါကုသိုလ်ကံကစိုးပါတယ်ကွာ။သွားမင်းတို့ညာရှိတယ်လို့ထင်ကြမြင်ကြနှစ်ခါမပြောနိုင်ဘူး။စရေးဘာကြီးမျက်နှာငယ်လေးနဲ့ရွရွလေးပြန်သွားတယ်။အဲ့ဒီနေ့ကရုံးဝင်တန်း6ရောက်အိမ်ပြန်စောကြတယ်။ဒါပေမဲ့ရုံးစောစောဆင်းလို့ပျော့ပျော့ပါးပါးကြီးပြန်ကြရတာတော့မဟုတ်ဘူး။မနက်ကဒေါက်တာသိန်းနိုင်អော်သွားတာဘာလဲစုံစမ်းချေကြ။အဖြေမပေါ်ရင်တော့မနက်ဖြန်ရုံးအတက်ငါနဲ့တွေ့မယ်ဆိုတော့ overtime ကိုစီနဲ့ပြန်လာကြရတာ။ဝင်တန်း6ရောက်ဖြန့်ကျက်လိုက်ကြစုံစမ်းကြတာပဲ။ဟာတတိယပြီ။မတ်ဥတခါပြောဘူးတဲ့။ဆရာသိန်းနိုင်သူ့စီကအစဲလိုချင်နေဆိုလို့သူ့ဆဲခဲ့ဘူးတဲ့။မအူကလည်းစီရေးမတွေကိုသူရေးပေးခဲ့တဲ့အစဲတွေပြန်ဆဲပြရတော့ဟုတ်တော့အမလေးတော်တွေဖြစ်ကုန်ကြတယ်တချို့ရတဲ့အစအနာကကိုတင်မောင်
ကိုတင်မောင်ဆိုလို့ကိုတင်မောင်စီလိုက်ကြတော့ကိုတင်မောင်ကလည်းသူတိတမျှဖြစ်ကြောင်းကုံစင်ပြောပြမမိတလို့ပြန်ဆဲကြအမလေးအဲ့လိုကြီးတွေဆဲကြတာလားဖြစ်ကုန်ရောပညာဝင်စီလည်းရောက်ခြံဆိုင်တဲ့ကိုတင်ရွှေစီလည်းရောက်တင်းအုပ်ဆရာဆိုလို့တင်းအုပ်ဆရာစီသွားအစဲနာခံယူကြပေါ်မိုင်းဖုန်းကြီးစီထိလျှောက်ပြီးအစဲခံယူကြတာအဲ့ဒီရက်တွေကခန်းဒီမြမဆိုရှယ်လစ်လမ်းစဉ်ပါတီယူနစ်ကဆိုရှယ်လစ်ကိုဆိုရှယ်လစ်ခေတ်ကိုခြိတက်ရမှမင်းအမေနောက်ကမကြားလိုက်ရတဲ့စကားလုံးလေးအတွက်အချိန်ပေးလိုက်ရလို့အတော်ဖင့်လေးသွားရတယ်။စုဆောင်လို့ရသမျှထဲမှာမင်းအမေနဲ့စတာမပါတော့မျက်စိမမြင်တဲ့သူဂျေဇောပါဆယ်ဆက်တယ်လို့ဖြစ်နေတော့တာပေါ့။ခန်းဒီမြမဆိုရှယ်လစ်လမ်းစဉ်ပါတီကမျက်မြင်တွေရူဘစ်အန်ဆာတုံးကိုလှည့်နေကြပြီ။အန်ဆာတုံးကိုလှည့်နေကြတာ656လာကြတယ်မရဘူး။အာမီရန်ချောင်းစီညစာစားပွဲလန်းစင်ပါတီဥက္ကဋ္ဌကဘယ်ငြိမ်ခံမလဲကျွန်တော်ကိုတိုက်ကွက်တစ်ခုပြောင်းလိုက်တယ်ပကိုးယိုးမမှာဖြတ်လေးဖြတ်လန်းစင်ချတယ်ဆိုတာခန်းဒီကဒေါက်တာသိန်းလိုင်ကမူလအစားလို့ထင်တာပဲသူတို့ကျွန်တော်ကိုသူတို့လုတ်ပိုင်ခွင့်တွေကဒုက္ခသေးသေးရောဒုက္ခကြီးကြီးရောဖြစ်နိုင်တယ်လို့ပေးကြဖို့စီမံကြတယ်တနေ့ကျတော့ရန်ကုန်ကစည်ရင်စစ်အဖွဲ့လာတယ်ဥဖိုးအေးဆိုတဲ့မိတ်ဆွေပါလာတယ်ရန်ကုန်ကဧည့်သည်ဌာနဆိုင်ရာလူကြီးတွေလာရင်ကျွန်တော်စီမှာတဲကြတာများတယ်။သူတို့တက်တာချောင်ချီတယ်။အစားကောင်းစားရတယ်။ဆရာဝန်ဆိုတာပါတီတာဝန်ကောင်စီတာဝန်မှမလုပ်တာ။ဟိုလူကတရားလို့ကြွေးဒီလူကတရားလို့ပို့တဲ့ပို့စွန်လှိုင်းနေ။ကြောက်လို့လန့်လို့အခွင့်အရေးအတွက်အကျိုးလိုလိုညှောက်ရည်လောင်းနဲ့ဟင်းတစ်ခွက်မုတ်တစ်ချက်မပါဘူး။ဌာနဆိုင်ရာလူကြီးတွေဘိုတဲမှာမပြောဘူး။ဒေါက်တာနာကနတ်စီမှာပြောကြတယ်။ဥဆိုတာကိုဥဖိုးအေးတို့အဖွဲ့တယ်ဥဘိုးဆိုတဲ့ပုံကိုပါတယ်သူကအိန္ဒိယတန်ယုံမှာဆင်းရဲစစ်ခဲ့ဘူးတဲ့အမှုထမ်းခဲ့ဘူးတဲ့သူကဓာတ်ပုံရိုက်တာဝါသနာပါတယ်ကင်မရာလေးတစ်လုံးနဲ့ခန်းဒီမျိုးနဲ့မြို့ပဝင်းကျင်ကရှုခင်းနေနာကမတွေပုံရိပ်တွေရှောက်ဓာတ်ပုံရိုက်တယ်ကျွန်တော်ကလည်းဓာတ်ပုံစိတ်ဝင်စားတော့သူနဲ့စကားဆက်မိကြတယ်ဆရာရန်ကုန်မှာတော့ဓာတ်ပုံဆက်ကိုဓာတ်ပုံဆေးရှားတယ်ဆရာဥဘိုးလိုချင်လို့လားဒီတမျိုးလုံးမှာကျွန်တော်နဲ့ခမောင်ဆမ်းပဲဝယ်တဲ့သူရှိတာဆက်ကူယူမလားဆေးယူမလားဥပိုကဓာတ်ပုံပစ္စည်းရောင်းတဲ့ကုံစွဲရည်ကိုပစ္စည်းလိုက်ကြည့်ပြီးဝယ်ကျင်တယ်လို့ပြောတယ်။အဲ့ဒီခေတ်မှာဒီလိုအရက်သူလိုချင်တဲ့ဓာတ်ပုံပစ္စည်းတွေသူရတာဝမ်းသာတယ်။ကုံစွဲရည်မှာဒီပစ္စည်းတွေဝယ်မဲ့သူမရှိလို့ပုံနေတာ။ဓာတ်ပုံပစ္စည်းရောင်းရငွေဟာအယောင်စီးရင်မှလစားတော့မရှိဘူး။တလနေမှတမျိုးနှမျိုးဝယ်ကြရောင်းကြတာဥပိုကလည်းရတော့တိမ့်ကျုံဝယ်လိုက်အောင်မယ်ရန်ကုန်မှာအမျက်တင်ပြီးပြန်ရောက်စားလိုက်အောင်မယ်ဆိုတဲ့လူမျိုးမဟုတ်ပါဘူးဆက်ကူတထုတ်ဝဲတာတမီးရေနင်တော့ဒီလဈေးဥပောက်ပြီးကိုတက်အစိမ့်တထုတ်ထုတ်ရောင်းကျွန်တော်မြင်ကလေးကဆိုင်ထဲကလူတွေရဲ့မျက်နှာကတမျိုးဖြစ်သွားကြတာကျွန်တော်ကစင်းရဲစစ်ဥဖို့ပါလာလို့နည်းနည်းစိမ့်တဲ့လူပါလာလို့ဒီလိုမျက်နှာထားလို့ထင်တာကျွန်တော်အထင်တက်တက်ဆင်လွဲတယ်ဒေါက်တာကျွန်မရောင်းလို့မရဘူးရှင့်ဟေးတလမှငါတထုတ်ခမောင်ဆန်းတထုတ်ရောင်းရတာအခုလာဝယ်တဲ့သူရှိတော့ရောင်းလေတဆိုင်လုံးဝယ်သွားရင်တော့ဇက်ငိမ့်နေတယ်။ကျမကရောင်းချင်ပါတယ်ဒေါက်တာ။ဒါပေမဲ့အမိတ်တခုထွက်ထားလို့မရောင်းတာပါ။ကျမအထင်မလွဲပါနဲ့ရှင်။အဲ့ဒီအမိတ်ငါကြည့်လို့ရသလားသမီး။ငါ့ကိုပြစမ်း။ဒေါက်တာသိန်းနိုင်ကိုကုံသွဲရေးတမဝရမဆိုင်တို့မှာဘာပစ္စည်းမှရောင်းချခြင်းမပြုဆိုတဲ့အမိတ်စာဖြစ်နေတယ်။မိတ်တူကိုဆိုင်အသီးသီးဖြန့်ထားလိုက်တာနှံ့လို့အောက်မှာလက်မှတ်တွေထိုးထားလိုက်ကြတာလေ။ပါတီဥက္ကဋ္ဌရောကောင်စီဥက္ကဋ္ဌကောမြို့နယ်ကော်မတီဝင်တွေကောခရိုင်အဆင့်ဆိုင်ရွက်ပေါ်မှာလက်မှတ်တွေကိုဗလက်ချာရမ်းနေတာပဲကဲပါသမီးရဲ့ဆရာသုံးပါလည်းမဟုတ်ပါဘူးရန်ကုန်ကစည်ရင်စစ်လာတဲ့ဟောဒီဥပိုအတွက်ပါရော့ပတ်စံပေးဆက်ကူတထုတ်ကိုကျက်ဟုတ်ပြီနော်ကာဗွန်နဲ့ပေါင်ချဖြတ်လိုက်စည်ရင်မလေးကမျက်ရည်တွေဝဲနေရကနေမျက်ရည်တစ်ပေါက်နှစ်ပေါက်ကျနေပြီညီပါမမပူနဲ့အလုတ်ပြုတ်ရင်ငါမွေးစားမယ်ညီကိုငါတာဝန်ယူနိုင်တယ်ပေါင်ချာရေးအပြီးကျွန်တော်ကစရေးမလေးထိခိုက်မှာဆိုလို့မတ်ချက်စာကြောင်းရေးလိုက်တယ်။ငါအမိန်နဲ့ငါဝယ်တယ်။နင့်အမိန်ဝေးစိ6လုံး။ပုံနာကသိမ့်လိုက်။ဒေါသထွက်လို့ရေးတာလား။ခံမြင့်စိတ်နဲ့ရေးခဲ့တာလား။နာကြီးစိတ်နဲ့ရေးခဲ့တာလား။ပါမန်းတော့မသိဘူး။ရေးချင်လို့ရေးခဲ့တယ်ပဲထားပါတော့။အဲ့ဒီမှာပြဿနာစတော့တာပါပဲ။သူတို့4-5လခြေရာခံလို့မရတဲ့ပါတီယူနစ်ရှိမှကျွန်တော်អော်ခဲ့တဲ့နင့်အမေနောက်ကစကားလေးလုံးသူတို့ရသွားကြတယ်။ပတ်စံသွားအပ်တော့မန်နေဂျာကိုတန်းအောင်ရဲ့မျက်နှာကပြုံးနေတယ်။သူနဲ့ကျွန်တော်နဲ့လည်းခင်ပါတယ်။ကျွန်တော်တို့လူမျိုးတိတ်ပြီးမျက်နှာလိုအားရလှုပ်ချင်ကြတာလေ။ကျွန်တော်မှတ်ချက်ကိုလက်မှတ်ထိုးထားတဲ့ပုံကိုယ်လေးစီအမြန်ဆုံးအစီရင်ခံတယ်။မုံရွာသားမန်နေဂျာကိုတန်းအောင်ကိုလည်းအ
အရှာခိုင်းတာမဟုတ်ဘူး။ဒါပေမဲ့မင်းအမေနောက်ကစာလုံးလေးလုံးကိုသူတို့စိတ်ဝင်စားနေကြတာ။တော်တဲ့ကစုငွေထုတ်ထားတဲ့လက်နက်ကင်တော်လိုင်းရေးသမားတယောက်ကိုတည်င်းပေးနိုင်တယ်လို့သူ့မှာဂုံရှိသွားသလားမဆိုနိုင်ဘူး။သူ့တပည့်တွေလျှောက်ပြီးပါတီယူနဲ့ဥက္ကဋ္ဌကိုသွားပြကြတဲ့။ကျွန်တော်အကုန်ပြန်ကြားနေရတာပဲ။ပါတီယူနဲ့ဥက္ကဋ္ဌဗိုလ်ကြီးထွန်းလင်းကခလာကဥက္ကဋ္ဌဗိုလ်မှူးကြီးမောင်ရှိန်သွားပြတယ်။နောက်နှစ်ရက်လဲကြာရောခလာရ50နှစ်တက်အရေးတာမြက်ခင်းပြင်မှာခန်းဒီမျိုးပေါ်ကအရာရှိတွေဌာနဆိုင်ရာအကြီးအကဲတွေကိုညစာစားပွဲနဲ့တဲခင်းအဲ့ခံနဲ့ခလာကဥက္ကဋ္ဌဗိုလ်မှူးကြီးမောင်ရှိန်အကုံအကြခံပြီးတဲခင်းနဲ့ညစာစားပွဲကြီးခရိုင်ဆရာဝန်ကြီးခန်းဒီစေယုံအုပ်ကြီးဒေါက်တာသိန်းလိုင်ကိုမဖိတ်ဘူးတမင်တကာကိုခြံခဲ့တာမေးလို့ရလို့မဟုတ်ဘူးဒီပြင်ဌာနအကြီးအမှုတွေကဆရာမတော်ဘူးလားဘယ်လိုသွားရမှာလဲဟာရင်းမှူးကြီးရဲ့ညစာစားပွဲလေကျွန်တော်မှမဖိတ်မသွားပါဘူးမေးသွားလို့ဖြစ်မှာပါဆရာကလည်းလူကြီးလူကောင်းဆိုတာမဖက်ရင်မသွားရဘူးဖုန်ကြီးလိုကြင်ကြံရတယ်လေမပင့်ရင်မကြွရဘူးမဟုတ်ပါဘူးဆရာလိုလူမဖက်ရင်လည်းလာရင်မောင်းမထုတ်ပါဘူး노ကျွန်တော်မဖက်ရင်မလာဘူးဟာဒေါက်တာကတော့လှုပ်ချလိုက်ပြန်ပြီအဲ့ဒီညာကစားလိုက်ကြတောက်လိုက်ကြပျော်လိုက်ကြအော်လိုက်ကြတာအလွန်ပဲလို့ပြန်သိရတယ်အာမီရန်ချောင်းစီတဲ့ညာချမ်းနဲ့စားလို့တောက်လို့အချိန်ကောင်းနေတုန်းမှာခလာကဥက္ကဋ္ဌကမိန့်ခွန်းပြောတယ်ခမည်းတော်ကိုဒီညညစာစားပွဲဘာလို့ဖိတ်ကြွေးတာလဲသိကြသလားသူစကားကိုကြားရတဲ့သူတိုင်းစိတ်ဝင်စားကြတယ်အစားတွေအတောက်တွေကလည်းပိုတယ်အစားတွေအတောက်တွေကလည်းဘိုက်ထဲအတော်နေရာယူပြီးနေပြီရင်းမှူးကြီးရဲ့မိကွန်းကိုလည်းဘလို့ဖြေရမှန်းမသိဘူးတီတိုတဖန်ပိုလဲမလုတ်ရဲကြမလုတ်အပ်ဘူးလို့ထင်ကြတော့အသာကုတ်ကုတ်ကလေးလုံနေကြရတဲ့ခလာကဥက္ကဋ္ဌဆက်ပြောတဲ့စကားကြားကြတော့လူအများစုကမယုံကြည်နိုင်ကြဘူး။နာဂနဲ့နဲ့လူတွေအထင်ကြီးနေတဲ့ဒေါက်တာသိန်းလိုင်ကို9ရက်အတွင်းအပြတ်ဖြုတ်ပြမယ်ဆိုတာကြွလာတဲ့ပရိသတ်ကိုသိစေချင်လို့တဲခင်းတဲ့ညစာစားပွဲပဲ။အဲဒီတော့မှပရိသတ်လည်းအံ့အားသင့်ပြီးတီတို့စကားတွေထွက်ကြလာတယ်။ကဲအောင်ပွဲအဖြစ်နဲ့ပျော်ပျော်ရွှင်ရွှင်အရသာခံတုံးဆောင်ကြပါတဲ့။အဲဒီညညစာစားပွဲကအပြန်ကျွန်တော်မိတ်ဆွေတယောက်ပြီးတယောက်ဒီအခင်းချင်းကိုလာပြီးပြောကြတယ်ဆရာကြီးဒီလိုပဲဆရာကြီးကြားပြီးပြီလားဆရာကျွန်တော်အရင်ကတည်းကပြောဘူးတယ်နော်ဒေါက်တာကျွတ်တင်ပြင်ဆင်ထားဒေါက်တာဒီမောင်တကယ်လောက်တော့မှာနော်နောက်တနေ့နေ့လည်းအထီလာပြောကြတော့အဲ့ဒီညကတကယ်ဆိုရင်ကျွန်တော်အိတ်မပြောတာတော့ဘာလို့ချစ်ဖို့ကောင်းတယ်မအိတ်ခင်ဘာလို့ဘယ်အကြောင်းပြချက်နဲ့ပြုတ်အောင်ဖြုတ်မှာတုံးဆိုတာမစင်စားဘူးတော့မဟုတ်ပါဘူးစင်စားပါတယ်ဒါပေမဲ့10မိနစ်တက်ဟိုဘက်မလွန်ဘူးအိတ်ပျော်သွားတာပဲနောက်တညရောနှစ်နှစ်ချက်ချက်အိပ်ပျော်သွားတာပဲဒီအကြောင်းပါတီယူနဲ့ဥက္ကဋ္ဌတို့တိုင်ရင်မှုတို့သိရင်ဝမ်းနဲ့လို့ဆုံးမှာမဟုတ်ဘူးကျွန်တော်ကိုစေတနာနဲ့တည်င်းလာပြောသူတွေချုပ်တင်ပြင်ဆင်ဖို့ညစာစားပွဲအကြောင်းလာပြောကြသူတွေကိုကျွန်တော်ပြန်ပြောတဲ့စကားကြားရင်ဘလို့ခံစားကြမယ်မသိဘူးအခုလိုလားအတိပေးတာကျေးဇူးတင်တယ်ကျွန်တော်အကြောင်းပြုပြီးခင်ဗျားတို့ညစာစားရတာပေါ့ဒီညစာစားပွဲကျွန်တော်တည်ခင်းတယ်လို့သာအောက်မေ့လိုက်ပါဗျာကျွန်တော်ပါတီယူနဲ့ဥက္ကဋ္ဌနဲ့အချင်းမများခင်ပန်ဆောင်ဘက်အသွာတောင်ပေါ်မှာကျွန်တော်ပစ္စည်းတွေတည်ရတဲ့လားထိန်တရုတ်တွေကျွန်တော်အခေါ်တော့လားတရုတ်တွေမှန်းထားတဲ့ရက်ထက်ပို့ကြတော့စံပြက်ကုန်တယ်အိန္ဒိယဘက်ကဝယ်ရင်1ကီလိုကို၄ရူပီတဲ့တိတ်များတယ်ခန်းတရောက်ရင်ကုန်သွယ်ရေးကပြန်လျှောက်ပေးမယ်အိန္ဒိယကရောင်းတာဝယ်မစားကြနဲ့စစ်တပ်တက်ဆွဲထားတဲ့စီကစံချေးစားမယ်ဒီစိတ်ကူးနဲ့စံသွားပြီးချေးကြတယ်ပူကြီးဂျိုးဆက်ကလည်းโอเคဆရာကျွန်တော်တို့မှရှိတယ်လုံလောက်တယ်ယူသွားပြီးရင်လစာထုတ်တဲ့အဖွဲနဲ့ပြန်ပို့လိုက်ဆရာ72ပြည့်8 44အိတ်ချေးခဲ့ကြတယ်ညနေကျတော့ဘိုးကြီးဂျိုးဆက်ကရောက်လာတယ်ကျွန်တော်ကခောင်ရီတောက်နေတာသူလဲခောင်ရီတိုက်မလို့ခေါ်လိုက်သေးတယ်ဆရာကြီးတိုက်ဆိုင်ဆိုင်ပဲဘာတိုက်ဆိုင်ဆိုင်ဘိုးကြီးအခုပဲစိုက်ဖာဝင်လာတယ်ဘာစိုက်ဖာလဲစိုက်ဖာဆိုရင်ကျွန်တော်ဘယ်ဖတ်တတ်မလဲဘာသာပြန်မအောင်သူ့လက်ထဲကစိုက်ဖာဖွင့်ပြီးဖတ်ပြတယ်ဒေါက်တာသိန်းလိုင်နာဂကိုမြည်သည့်ရိတ်ခါမှမထောက်ပံ့ရကျွန်တော်အံ့အားမသင့်ပါဘူးဒါပေမဲ့ဘုံမူဂျိုးဆက်သိအောင်တော့ရှင်းပြရတယ်ဘိုးကြီးဂျိုးဆက်ကျွန်တော်အတွက်တော့ရိတ်ခါမလို့ဘူးလိုရာဟော်ဒီလားတရုတ်တွေအတွက်လိုရာနိုင်ငံတော်ဗန်ဒါငွေနဲ့ငှားလာတဲ့လားတွေဟုတ်ကဲ့ကျွန်တော်သိပါတယ်လားငါးကောင်ကိုလားတရုတ်တယောက်လားအကောင်40ပါတယ်သိတယ်ဆရာဘယ်လိုလဲစိုင်းအိတ်တွေတက်ကိုပြန်ပို့ပေးရမလားယူသွားပါကျင်းတန်းကနောက်ကျတာလေဒီလိုဆိုရင်အဲ့ဒီကျင်းနဲ့ကျွန်တော်ပေးလိုက်ဘူးကြီးကျွန်တော်ကိုကျိုးအတွက်အပင်ပန်းခံပြီးတောင်ပေါ်တက်လာတာမဟုတ်ဘူးကျွန်တော်တဘောပေါက်တယ်ဆရာ
ခန္ဒီခလာကခလာရ52တက်ထဲမှာညစာစားပွဲကြီးကျင်းပပြီးတော့၈ရက်၉ရက်လောက်ကြာတော့ကျွန်တော်စီကျေနပ်တစားဝင်နေတိုင်းကျမ်းမာရေးမှုနဲ့လာတွေ့ပါဆိုတဲ့ကျေနပ်ဆိုတော့ကျွန်တော်တောင်းဆိုထားတဲ့စေစင်းရဲ့ရေးထားတဲ့ကျမ်းမာရေးစီမံချက်တွေယူပြီးမန္တလေးဆင်းခဲ့တယ်ကျွန်တော်တောင်းထားတဲ့စေအကုန်ရမယ်တော့မထင်ဘူးခွဲတန်းတစ်ခုခုတော့ရလိမ့်မယ်လို့ထင်ခဲ့တာဆရာဦးထွန်းမင်းကိုသွားသတင်းပို့တဲ့အခါကျွန်တော်ကိုသူကစီးပြီးအပြစ်တင်နေမောင်သိန်းလာရောက်ပြီလားလာထိုင်အောင်ဟုတ်ကဲ့မင်းအလုတ်တိတ်လောက်တာဆရာတို့ကြားတယ်ဒါမဲ့ရင်မင်းရန်ခဏခဏဖြစ်တယ်ကွာအဲ့ဒီလိုမှအားဆရာကလည်းတောက်တီးတောက်တဲ့ရန်မဖြစ်ပါဘူးကို့အလုတ်နဲ့ကိုတော့မအားပါဘူးဆရာဦးထွန်းမင်းလေတံနှိပ်ပြီးအတန်ခတ်အုပ်အုပ်နဲ့ပြောလိုက်တဲ့စကားကျွန်တော်အတွက်တိတ်ကိုထူးဆန်းပြီးအံ့ဩစရာကြီးမင်းအဝတ်အစားအပိုတွေပါတယ်ပါသလားမပါဘူးဆရာမင်းကိုခေါ်တာစစ်ခုံရုံးတင်မလို့မင်းကိုပြန်လွတ်တော့မယ်မထင်ဘူးကျွန်တော်မှဘာပြစ်ရှိလို့လဲဆရာကဲပါအဝတ်အစားငါစီစဉ်လို့ရပါတယ်မင်းမိသားစုကအခုပဲမှလဲခန်းဒီမှာလားရန်ကုန်မှာလားရန်ကုန်မှာပါအေးကောင်းတယ်တခုခုလွှဲရင်မန်းလေးလိုက်လာလို့လွှဲတာပေါ့ခန်းဒီဆိုရင်လေရင်ပတ်ကြုံမှလာရမှာစိတ်ထဲမှာနည်းနည်းအနောက်အရှက်ဖြစ်မိတာအမှန်ပဲကားတစီထိုးဆိုင်လာတယ်ထင်းရှူးပင်တစ်စိတ်ကတ်ထားတဲ့တပ်အရာရှိတစ်ယောက်ပါလာတယ်ဒေါက်တာဦးထွန်းမင်းရဲ့ဒေါက်တာပနာကြီးရဲ့ကျွန်တော်ရဲ့ကားနောက်ခံကထိုင်ပြီးလိုက်သွားကြတယ်။ကားကပုံမှန်မောင်းစေချင်တာကားမောင်းတဲ့ရဲဘော်ကိုဘလို့ညွှန်ကြားလိုက်တယ်မသိဘူး။တိတ်ကိုအေးပါတဲ့တရခန်တယောက်ကိုလမ်းမှာမတမသူတွေဖြတ်လူကြမယ်လို့ကြိုတင်သတင်းရထားလို့မောင်းတယ်လို့မျိုးညင်းလဲတွေစပိန်တွေစိုက်ကားတွေကြားအ мян ဝီကနဲ့ဝီကနဲ့မှောင်းပြီးကားချင်းလဲအမြဲကြော်တက်သွားတာပဲ။ကျွန်တော်ကိုခေါ်သွားတော့ဘုံမူကြီးသူရဖေအောင်အခန်းခေါ်သွားကြတာ။ဒေါက်တာသိန်းလာရောက်ပြီလားဆရာဦးထွန်းမင်းတို့ဒေါက်တာပနာကြီးတို့ကရောက်ပါပြီလို့ဖြေတော့လာအထဲမှာထိုင်ကျွန်တော်ကဒေါက်တာထွန်းမင်းတို့ဒေါက်တာပနာကြီးတို့ကိုခေါ်တော့သူတို့မဝင်ရဘူးတဲ့ကျွန်တော်တယောက်တည်းထိုင်နေရမှာတဲ့ကျွန်တော်ကိုကိတ်မုံနဲ့လက်ဖက်ရည်နဲ့ဧကန်တယ်ကျွန်တော်ကလည်းဒါမျိုးမစားရမတော့ရတာကြာတော့ဟန်မလုံနိုင်ဘူးစားလို့တောက်လို့ပြီးခန့်ဒီမှအရာရှိငယ်လေးတယောက်လာခေါ်လို့ကျွန်တော်တို့နှစ်ယောက်ထွက်ခဲ့ကြတယ်လမ်းလျှောက်ရင်းပါဇက်ထဲကဝါလက်စကိတ်မုံနေစားပစောင်းလေးကမုတ်နေရှာနဲ့ကလော်ထုတ်ပြန်ဝါလှုပ်ခဲ့ရတယ်။အခန်းကျယ်ကြီးတစ်ခုထဲမှာနိုင်ငံတော်အလံတွေအနောက်မြောက်တိုင်းအလံတွေတာတာနာနာစိုက်ထူထားတယ်။တခန်းလုံးတိတ်ဆိတ်ငြိမ်သက်နေလိုက်တာကျွန်တော်တို့သုံးယောက်ရဲ့ခြေတန်းတွေပဲညံ့နေတော့တယ်။ခဏနေတော့ကျွန်တော်ရဲ့အရာရှိဒေါက်တာဦးထွန်းမင်းနဲ့ဒေါက်တာပနာကြီးတို့ရောက်လာကြတယ်။ကျွန်တော်ထိုင်ခံပြီးပုံမှုကြီးစိန်များနောက်ကနန်းရံမှာချိတ်ထားတဲ့ပိုကျုပ်အောင်ဆန်းပုံကိုတဲ့တဲ့ကြည့်ပြီးဥညွတ်အလေးပြုလိုက်တယ်။ဘုံမူကြီးစိန်မြကတော့သူ့ကိုအလေးပြုတယ်လို့ထင်ချင်ထင်လိုက်မယ်ကျွန်တော်စိတ်ကတော့ဘိုးချုပ်အောင်ဆန်းကိုပဲရည်ရွယ်တာပါဘိုးချုပ်အလေးပြုပြီးတော့ကျွန်တော်ထိုင်ရမယ့်နေရာမှာထိုင်တော့မနီးမဝေးမှာခလာကဥက္ကဋ္ဌဒုတိယဘုံမူကြီးမောင်ရှိန်းကထိုင်နေတော့ကျွန်တော်ဝမ်းသာအားရလှမ်းနှုတ်ဆက်လိုက်တယ်ဟာတည့်ရမူကြီးလည်းရောက်နေတာကိုပြောပြောဆိုဆိုနှုတ်ဆက်ရင်းကျွန်တော်ကလထိုင်ကိုသူ့ဘက်နီးတဲ့နေရာရွှေ့တော့သူကသူ့ကလထိုင်ကိုကျွန်တော်နဲ့ဝေးရာခြေတလန်းလောက်ရွှေ့တယ်ကျွန်တော်ကလိုက်ရွှေ့တော့သူကထက်ရွှေ့တယ်ဒီကလထိုင်ရွှေ့တဲ့ဖြစ်စဉ်ကိုလူကြီးတွေကလှမ်းကြည့်နေကြတယ်အားလုံးနေရာယူပြီးချိန်မှာစတော့တာပါပဲနောက်တော့မှပြန်စင်းစားကြည့်တော့လူငယ်ကသူ့ထက်ကြီးတဲ့သူ့ခရိုင်ကဥက္ကဋ္ဌကိုရင်ရင်ကျေးကျေးနှုတ်ဆက်ပေမဲ့လူကြီးတယောက်ကခက်ခက်ထန်ထန်ပြုတ်မှုနေတာတကောပြုတ်မှုနေတာကိုတိုင်းမှုတွေမြင်လိုက်ရတာပေါ့ဒုဗိုလ်မှူးကြီးမောင်ရှိန်ရဲ့ပထမဆုံးဆွဲချက်တိုင်တန်းချက်ကဒေါက်တာသိန်းတိုင်ဟာနိုင်ငံတော်ကိုမပြက်ပြက်အောင်ဖျက်လို့ဖျက်စီလုပ်နေတယ်ကျွန်တော်ကလေတံအုပ်အုပ်နဲ့ရင်းမှုကြီးကျွန်တော်ဘာလုပ်လို့လဲလူကြီးတွေကအဲ့လိုစကားဖြတ်ပြောတာကိုတားတယ်ဒေါက်တာသိန်းလိုင်ပြီးမှကိုယ်တိုင်လျှောက်လဲပါကျွန်တော်လင်းလင်းမြန်မြန်စဉ်းစားတယ်အလိုလိုနေရင်တပုံလိုလိုတကန်လိုလိုတော်လိုင်းရေးသမားလိုလိုဖြစ်နေပြီစွဲတဲ့စွဲချက်ကလည်းတေတံကိုတန်းနေအောင်ပို့တဲ့စွဲချက်ဒေါက်တာသိန်းလိုင်လျှောက်လဲပါတော်တော်ဦးကြောင်ကြောင်တော်တော်ဦးကြောင်ကြားနိုင်တဲ့ဆွဲချက်ပဲလို့ကျွန်တော်ကောက်ချက်ဆွဲမိတယ်။တယင်းမူကြီးရဲ့ဆွဆွဲချက်ဟာအမှန်ပဲဆိုရင်ကျွန်တော်ဟာဗိုလ်ချုပ်နေဝင်းရဲ့တော်လန်ရေးကောင်စီကိုတိုက်ခတ်ဖျက်ဆီးနေသူတယောက်လို့ဆိုလို့ရရောက်ပါတယ်။တိုင်းမူကြီးတို့စုံစမ်းကြည့်စီလို့ပါတယ်။ကျွန်တော်ဟာအမှန်တကယ်ပျက်စီးရာပျက်စီးချောင်းတွေလှုပ်ဆောင်နေတာထင်ရှားရင်နိုင်ငံတော်ဇေယိတ်နဲ့ကနေဒါနိုင်ငံဒါမှမဟုတ်အမေရိကန်ကိုပြင်းပြင်းထန်ပေးစီလို့ပါတယ်။လူကြီးတွေတယောက်နဲ့တယောက်ကြည့်သူကြည့်ကြငါတို့ပဲနားအကြလွဲလေသလားကျွန်တော်ကိုလည်းအကဲခတ်ကြဒုတိယဘုံမူကြီးမောင်ရှိန်ကိုလည်းလှမ်းကြည့်ကြအဲ့ဒီပုံကတော့ရှူကြီးတင်းထားလိုက်တာမှဒီဒေါက်တာပြုတ်ဖို့နိုင်ပိုင်းမိနစ်ပိုင်းမှလူတော့တယ်ဆိုတဲ့ရှူမျိုး
ပါအမေရိကန်ဟုတ်လားပြမှုထင်ရှားရင်ပြည်နယ်တန်းဝေဝေးပေးစေချင်တာပါခုံရုံးလူကြီးတွေအံ့ဩကုန်တယ်တရုတ်ပြည်ဆိုရင်နီးတော့ဒီတော်လန်မှုကိုပြန်လာပြီးလုပ်ရင်လုပ်နေအောင်မယ်ကနေဒါဆိုရင်ပိုကောင်းတာပေါ့ဒုဗိုလ်မှူးကြီးဗန်ကူးတို့သူရဖေအောင်တို့ပြုံးစေးစေးလုပ်နေကြတယ်ဒေါက်တာသိန်းလိုင်နိုင်ငံတော်ပြက်စီးရပြက်စီးကြောင်းတကယ်လုပ်သလားအမှန်အတိုင်းဖြေပါဗိုလ်မှူးကြီးစိန်များကမျက်နှာထားတီတီနဲ့စူးစူးဆိုင်ဆိုင်ကြည့်ပြီးမေးတယ်ကျွန်တော်အမှန်အတိုင်းပြောပါမယ်တခါလုံးအတန်နေပြန်တိတ်သွားတယ်လက်နှိပ်ဆက်ရိုက်သူတော်ရက်သွားတယ်ကျွန်တော်သာဘိုးချုပ်နေဝင်းရဲ့တော်လန်ရေးကောင်စီကိုပြက်လို့ပြက်စီတော်လန်ရေးလုတ်တယ်ဆိုရင်ဒုတိယဗိုလ်မှူးကြီးမောင်ရှိန်းသည်ကျွန်တော်နဲ့အလိုတူအလိုပါဖြစ်လိမ့်မယ်သူအခုမှလာတိုင်တာဟာတစ္ဆာဖောက်ပြီးလာတိုင်တာပါကျွန်တော်ဟာတကယ်ကိုပုံကန်နေမှတော်လန်ရေးလုတ်နေမှသိရင်ခန်းဒီမြို့မှာတည်းကျွန်တော်ကိုထိမ့်သိမ့်ရပါလိမ့်မယ်ပြီးတော့ကျမ်းမာရေးဝန်ကြီးဌာနရဲ့ဝန်ကြီးတို့ညွှန်ကြားရေးမှူးချုပ်တို့စီဖမ်းပိုင်ခွင့်အမိန့်တောင်းဆိုရမှာပါကျွန်တော်နဲ့အတူခီးတွေထွက်တပါတဲ့အမှုထမ်းနေကြပြီးအခုမှလာတိုင်တာဟာဒုတိယဗိုလ်မှူးကြီးမောင်ရှိန်းသူလိုချင်တာကျွန်တော်စီကတခုခုမရလို့အလိုတူအလိုပါကနေတစ္ဆာဖောက်တလို့မျိုးဖြစ်နေပါတယ်ဒါကြောင့်ဒီအမှုမှာပြစ်မှုထင်ရှားရင်ကျွန်တော်ကိုပြည်내တန်းအမေရိကန်ပို့ပြီးဒုတိယဗိုလ်မှူးကြီးမောင်ရှိန်းကိုတရုတ်ပြည်ပြည်내တန်းပို့ပါစစ်ခုံရုံးဥက္ကဋ္ဌဗိုလ်မှူးကြီးစိန်များကဒုတိယဗိုလ်မှူးကြီးမောင်ရှိန်းကိုဘယ်တော့ကခန်းဒီမြို့မှာတာဝန်ထမ်းဆောင်တယ်လဲဆိုတဲ့မေးခွန်းပြီးတော့သူကပြန်ဖြေတယ်သူရောက်တာနှစ်တွေနဲ့ချီကြာခဲ့ပြီနောက်ထပ်ဆွဲချက်တစ်ခုအတင်ခိုင်းတဲ့အခါသူကဒေါက်တာသိန်းလိုင်မှာမွေးစားသားတွေရှိတယ်နာဂလူမျိုးကလေးတွေပါအဲ့ဒီထဲကကလေးတယောက်ကိုကျွန်တော်နာမည်မှဲ့ခေါ်ပြီးလူသူစီကားရအရမ်းမှာခွေးတကောင်လိုကလေးကိုပြောဆိုဆက်ဆံပါတယ်တဲ့တိုင်မှုတွေကိုတိုင်နဲ့စာရွက်ကင်ပြီးတစ်ချက်ချင်းဆွဲချက်တင်နေတာလူကြီးတွေကလည်းသူ့တိုင်စာကိုဖတ်ပြီးသားဒါပေမဲ့ထုံးစံနဲ့အညီလှုပ်ဆောင်နေကြရတာကျွန်တော်မှမွေးစားသားနာဂလေးမောင်ရှိန်းဆိုတာရှိပါတယ်သူ့ကိုခွေးလို့ပြောဆိုမဆက်ဆံပါဘူးနာဂလေးကိုခန်းဒီမြို့မှာပထမဆုံးလာရောက်တာဝန်ထမ်းဆောင်တဲ့ဒုတိယဗိုလ်မှူးကြီးတယောက်ရဲ့နာမည်မှဲ့ခေါ်ထားတာဟာဒီကလေးရာထူးတာဝန်ကြီးတဲ့ပုံကိုယ်တွေအားကြအတူယူစေလိုတဲ့စေတနာနဲ့မှဲ့ခေါ်တာပါသူတို့အနာဂတ်ရည်မှန်းချက်မြင့်မားစေခြင်းနဲ့မြစ်တာနဲ့ဒီနာမည်ပေးတာပါအခုကျွန်တော်သားကအကြီးလာရင်စစ်ထဲဝင်မယ်လို့ပြောလို့ကျွန်တော်မှဝမ်းသာရပါသေးတယ်ဒုတိယဗိုလ်မှူးကြီးမောင်ရှိန်းကိုဂုဏ်ပြုပြီးမှဲ့ခေါ်တာဖြစ်ပါတယ်ဗိုလ်ချုပ်နေဝင်းဟာဒီနိုင်ငံမှာဩဇာအာဏာအရှိဆုံးပုဂ္ဂိုလ်ပါသူ့အမိန့်နဲ့မွေးသမျှကလေးတွေသူ့နာမည်တွေအမဲ့ခိုင်းလို့မရပါဘူးဒါပေမဲ့မိဘတွေကသူတို့သဘောနဲ့သူတို့မှဲ့ခေါ်ထားတဲ့နေဝင်းတွေအများကြီးရှိသလိုစောနေဝင်းနေဝင်းတင့်နေဝင်းမြင့်နေဝင်းမောင်နေဝင်းသိန်းနေဝင်းတန်းနာမည်တွေအများကြီးရှိပေမဲ့ပိုချုပ်နေဝင်းကတရားတစ်ပောင်လုပ်တယ်လို့အခါမှမကြဘူးပါဘူးကျွန်တော်မှရှောက်လဲတာရှောက်လဲနေတာဆရာသိန်းမျက်နှာကြီးမြင်ရောက်နေမိတယ်စစ်ခုံရုံးတဘာပတိအဖွဲ့ဝင်တွေအားလုံးငြိမ်ပြီးနားထောင်နေကြတယ်ဒုတိယဗိုလ်မှူးကြီးမောင်ရှိန်းကိုမိကုံတစ်ခုလောက်မေးချင်တယ်ဗိုလ်မှူးကြီးကမောင်ရှိန်းဆိုတဲ့နာမည်ဗမာပြည်တစ်ခုလုံးဘယ်သူမှမှဲ့ခေါ်ခြင်းမပြုရမောင်ရှိန်းရဲ့မူပိုင်ဖြစ်ကြောင်းရုံးတော်မှာဘယ်နှစ်ဘယ်ရက်ကမှတ်ပုံနဲ့အမှတ်ဘလောက်နဲ့မူပိုင်မှတ်ပုံတင်ထားတာများရှိပါသလားခမညာစစ်ခုံရုံးအဖွဲ့ဝင်တွေခေါင်းချင်းဆိုင်ပြီးတီတိုလှုပ်ကြရပြန်တယ်သူတို့တိုင်ပင်ပြီးတဲ့အခါနောက်ထပ်ဆွဲချက်တစ်ခုတင်ဖြစ်ရောဒေါက်တာသိန်းလိုင်ဟာနာဂအတိုင်းအဝိုင်းမှာသူ့ကိုယ်သူနာဂနတ်ဆိုပြီးခန်းဒီလေးတခိုင်လုံးမှာဩဇာတိတ်ကမအလွန်ကြီးသူလို့အထင်ရောက်ပြီးသူ့ရဲ့ကျမ်းမာရေးခရီးစဉ်တွေကိုခရိုင်လုံးချုံရင်းနဲ့အုတ်ချုံမှုကော်မတီမြို့နယ်လုံးချုံရင်းနဲ့အုတ်ချုံမှုကော်မတီရက်ွက်လုံးချုံရင်းနဲ့အုတ်ချုံမှုကော်မတီသုံးကော်မတီစလုံးကိုလုံးဝအသိမပေးဘဲသူ့သဘောတူဆောင်ပြီးတောင်ပေါ်တက်ချင်တဲ့အချိန်တက်ဆင်းကျင်တဲ့အချိန်ဆင်းလုံနေပါတယ်အိန္ဒိယနယ်စပ်ဘက်အသွားမှာသူ့ရိတ်ခါပြတ်တဲ့အတွက်ပန်ဆောင်မှာရှိတဲ့တက်ကဒုက္ခဆင်းရဲရောက်နေတဲ့ဒေါက်တာသိန်းနိုင်ကိုကူညီရမလားလို့အမေးရှိလို့ကျွန်တော်ကကူညီလိုက်ပါလို့အကြောင်းပြန်ခဲ့ရပါတယ်။နောက်နောင်ကိုကိုယ်တော်ကိုဆောင်ပြီးခီးထွက်ခြင်းမျိုးမပြုလုပ်ဘဲတပ်ဆိုင်ရာလူကြီးများကိုအတိပေးလျှောက်လွှာတင်ခဲ့ရင်ကုံသွဲရေးကရိတ်ခါများဝယ်ယူခွင့်ရမှာဖြစ်ပါတယ်။ဒုတိယဗိုလ်မှူးကြီးမောင်ရှိန်းအဲ့ဒီလိုစွဲချက်တင်နေချိန်မှာကျွန်တော်ဘောင်းမီညာဘက်အိတ်ကိုလက်နိုင်လိုက်တော့ကျွန်တော်လူချင်းတာတစ်ခုကိုဆမ်းမိတယ်။သူ့စွဲချက်ပြီးချိန်မှာကျွန်တော်ထုချေရပြီ။ကျွန်တော်ဟာဗမာလူမျိုးဗုဒ္ဓဘာသာဝင်တယောက်ပါ။နတ်ဘယ်ဖြစ်ချင်မလဲ။ဒါပေမဲ့နာဂနတ်ဆိုတာအမှန်ပါပဲ။မြေပြတ်မှာကျွန်တော်ကိုကျွန်တော်နာဂနတ်လို့ပြောရင်လူကြီးစရာဖြစ်မှာပါပဲ။ဒါပေမဲ့တောင်ပေါ်မှာတော့ကျွန်တော်ဟာနာဂနတ်အစ်စ်ပဲ။ကျွန်တော်ဘာသာနတ်ဖြစ်ချင်လို့ဖြစ်ခွင့်မပြုပါဘူး။သူတို့ပေးတဲ့အဆင့်
နာဂရီတတ်မှတ်တဲ့နှစ်ပါဒုတိယဘုံမူကြီးမောင်ရှင်ရဲ့ဆွဲချက်နဲ့ပတ်သက်ပြီးခုံတဘာပတိအဖွဲ့ကိုတတ်သိပြစရာရှိပါတယ်တင်ပြခွင့်ပြုပါဘုံမူကြီးစိတ်များကခေါင်းငိတ်တယ်ဘုံမူပန်ကူကတင်ပြပါတဲ့ဒါနဲ့ကျွန်တော်တို့ရှိရာကိုရင်ကော့လျှောက်ပြီးဘောင်းမီအိတ်ထဲမှာပါလာတဲ့စာရွက်ကိုကမ်းလိုက်တယ်ဘုံမူကြီးစိတ်များကလှမ်းယူတယ်ကျွန်တော်နေရာကျွန်တော်ပြန်လာပြီးရက်နေလိုက်တယ်စာရွက်ကိုဖတ်ပြီးဘုံမူပန်ကူကိုပါတယ်ဘုံမူပန်ကူစီကနေဘုံမူသူရဖေအောင်အဲ့ဒီကနေတဆင့်လက်ဆင့်ကမ်းဖတ်ပြတယ်ဒုတိယဘုံမူကြီးအောင်ချင်းဒေါက်တာသိန်းလိုင်ပန်ဆောင်မှာဆန်အခက်ခဲရှိလို့ကူညီလိုက်ပါလို့အမိတ်ပေးလိုက်တယ်လို့ခုနကပြောတယ်ဟုတ်လားဟုတ်ပါတယ်ခုံတဘာပတိတွင်ခုံတဘာပတိအဖွဲတွေကြိတ်ပြုံးပြုံးကြတယ်ကျွန်တော်ပေးလိုက်တဲ့စာရွက်ကဘူကြီးဂျိုးဆက်စီကစိုက်ဖာချိန်းနဲ့လေကျွန်တော်ကိုလျှောက်လဲခွင့်ပြုပါပြောပါဒုတိယဘုံမူကြီးမောင်ရှိန်းမှာအပြစ်မရှိပါဘူးတိုင်ရင်မှုဆိုတာတပ်မှရာထူးအကြီးဆုံးအာဏာအရှိဆုံးဩဇာအမြင့်မားဆုံးကိုတက်ကိုကိုပိုင်ရတယ်နိုင်ရတယ်ဒါမဲ့ကျွန်တော်ကဒုဘုံမူကြီးမောင်ရှိန်းရဲ့တက်ကိုပိုင်တယ်တမတော်ရဲ့လျှို့ဝှက်ဆိုင်ဖာကျေးနန်းကိုဘာသာပြန်ဆုံနိုင်တဲ့အရေးချင်းကျွန်တော်မှရှိတယ်။ဒုတိယဘုံမူကြီးမောင်ရှိန်ကျေးနန်းကိုဘာသာပြန်ဆုံနိုင်ခြင်းမရှိပါဘူး။အဲ့ဒီတော့တက်ကိုပိုင်တာဘာလို့လဲ။ဒီအခြေအနေကိုသူသိပြီးကျွန်တော်ကိုကြောက်လို့တော်လန်သူတို့ပြက်ပြားစေသူတို့လာပြီးဆွတ်ဆွဲတာဖြစ်မယ်။သူ့မှာအပြစ်မရှိပါဘူး။ကျွန်တော်မှအပြစ်ရှိတာပါ။ခုံတပါပတိစီကစကားတန်ထွက်ချလာတယ်။ဟုတ်တယ်။တက်ကဆိုင်ဖာကဆရာဝန်လက်ထဲဘာလို့ရောက်ရမှာလဲ။တရရင်မူကြီးမောင်းပြန်တဲ့ပြစ်လို့အားမရလို့ဟောင်ဝဇာနဲ့ထုပါလေရောမြမပြည်ရဲ့တခုတည်းတော့ဥဆောင်ပါတီဖြစ်တဲ့မြမဆိုရှယ်လစ်လမ်းစဉ်ပါတီခန်းတီခရိုင်ပါတီယူနစ်ရုံအရှိကနေပါတီယူနစ်ဥက္ကဋ္ဌကိုအများပြည်သူရှေ့မှာဆဲဆိုခဲ့တယ်တက်တည်ထူစရာရှိလားဘယ်လိုဆဲသလဲကုံတော်ရေးရုံကပေါင်ချာကိုသူကတက်တည်ထူတယ်ပေါင်ချာကိုလည်းခုနကစိုက်ဖာကျင်းန်းလိုပဲခုံရုံအဖွဲ့ဝင်တွေတလဲစီလက်ဆင့်ကမ်းဖတ်ကြပြီးဖတ်ပြီးသူတိုင်းပြုံးစေစေဖြစ်ကုန်ကြတယ်။ဒေါက်တာသိန်းတိုင်းဆဲတယ်ဆိုတာဟုတ်သလား။ဟုတ်တယ်။ဗမာပြည်မှာအဆဲဆုံးလူကြီးဟာပိုချုပ်တင်ဖေပါ။ပြီးတော့ဒုတိယကအဘမြင့်သိန်းကလည်းအဆဲတန်ပါတယ်။တတိယကကျွန်တော်ပါ။ကျွန်တော်လည်းဆဲပါတယ်။ဘုံမူကြီးတို့ဘလို့ဆဲသလဲ။ကတော့ပါရဲ့ခမညာနင့်ငါမင်းအစုံအဆဲစုံဆဲပါတယ်။စိတ်ပောက်ရင်စိတ်ပောက်တယ်လို့ဆဲပါတယ်။ကျွန်တော်နမူနာအနေနဲ့ဆဲတဲ့အထဲမှာဟိုဟာမပါဘူး။ခုနကတင်ပြတဲ့စာရွက်ကဘာများပါလဲကျွန်တော်ကြည့်ခွင့်ရှိပါလားဒေါက်တာမေးတာကိုပဲဖြေပါတရားခွန်ဆိုတာတရားလိုတင်ပြတာကိုကြည့်ရှုခွင့်ရှိရပါတယ်ကြည့်ရှုခွင့်မရှိရင်စစ်ခုံယုံလည်းမဟုတ်ဘူးတရားယုံလည်းမဟုတ်တော့ပါဘူးလာယူလက်ကျွန်တော်သိတာပေါ့ဒါမဲ့သွားပြီးယူဖြစ်အောင်ယူလိုက်တယ်တစ်ဖက်သားကလည်းဒါမှပိုခံစားရမှာလေသူ့စိတ်ထဲမှာကဲပါတတ်နိုင်နေလဲရာမှဖြစ်ချင်းဖြစ်နေလိမ့်မယ်ဟုတ်တယ်ဆဲတယ်ဒီတိုင်းဆဲတာဒါဆိုရင်အပြစ်ရှိလားလုံးဝမရှိဘူးကျွန်တော်ကိုရဟတ်ရင်ငားနိုင်ရင်ခဏငားပါခန်းတီးကိုရောက်ပြန်ခဲ့ပါမယ်တက်တေရုံတော်မှာပြကြင်လို့ပါဘာတင်ပြကြင်ဘာတက်တေထူးကြင်တာလဲကျွန်တော်ဧကံမှာချိတ်ထားတဲ့ပြက်ကလေးဟာတက်တေပါပဲတမျိုးလုံးကမိတ်ဆွေတွေစီကအစဲမျိုးစုံခန့်ယူပြီးအဲ့ဒီပြက်ကလေးနောက်ကျောမှာသူတို့ကိုယ်တိုင်ရေးကြတဲ့ဆဲနီးအစုံရှိပါတယ်ကဘာကုလသမကမှာဒီအမှုကိုတရားစီရင်ခဲ့ရဲ့ဒီအမှုမှာကျွန်တော်ဂွင်းလုံးကျွတ်နိုင်ပါတယ်အဲ့ဒီအခါဘုံမူဗန်ကုန်းစီကအတန်ဩကြီးထွက်လာတယ်ဘာလို့လဲဒေါက်တာပါတီယူနဲ့ဥက္ကဋ္ဌဘိုးကြီးထွန်းလဲရဲ့မိခင်မှာဝေးစီနှလုံးရှိခဲ့လို့ရှိရင်ဘိုးကြီးထွန်းလဲဟာဖခင်ကိုဝင်ဆောင်ပြီးမွေးခဲ့တာပဲဖြစ်ရပါလိမ့်မယ်ဘိုးကြီးထွန်းလဲရဲ့မိခင်ကိုစမ်းသပ်ခွင့်ရှိပါသလားစမ်းသပ်ပြရစေဒါပေမဲ့ကျွန်တော်အစဲဟာနှလုံးမဟုတ်ပါဘူး6လုံးပါကဘာမှာတယောက်မှ6လုံးမရှိပါဘူးခုံတဘာပတိတွေအိန္ဒြေနဲ့ကြိတ်ပြီးရည်ကြတယ်ကျွန်တော်ကတော့တပည့်ကျော်ဟန်စုကိုပဲမြင်ရောက်နေတယ်။သူကျေစုတဘာဝကြကြနှလုံးလိုဆဲမိရင်ဒီကြော့ခွင်းကကျွန်တော်လွတ်မှာမဟုတ်ဘူး။ဟန်စုရဲ့ဟာများများကောင်းတယ်လေဆိုတဲ့အဆိုအမိန့်ကိုပြန်ချရောက်မိတယ်။စစ်ခုံရုံကခရိုင်ထဲမှာရှိအုတ်ချုပ်ရေးပိုင်းကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကိုရင်းရင်းနှီးနှီးနွေးနွေးထွေးထွေးအစဉ်ပြေစွာနေဖို့နဲ့အတိပေးတင်တာတွေအတိပေးဖို့မှာကြလိုက်တယ်။ကျွန်တော်ထွက်လာချိန်မှာတိုက်တိုက်ဆိုင်ဆိုင်နောက်ထပ်အများကောင်းကျိုးလိုလာတဲ့ဆရာဝန်တယောက်နဲ့သွားဆောင်ရတယ်။သူ့ကိုလည်းစစ်ခုံရုံတင်မလို့ဆိုတာအခြေအနေမြင်လိုက်ကြတဲ့ကတိတ်သေးချနေပြီ။သူကတော့ဆရာဝန်လောကမှာထင်ရှားတဲ့ဒေါက်တာညံချစ်ပဲ။သူ့ကိုတော့လက်နှစ်ဖက်စလုံးလက်ထိတ်ခတ်ထားတယ်။နဘေးကအဆောင်တွေကတနတ်တွေနဲ့ဟေ့ညီလေးဟာကိုညံကျွန်တော်တို့နေရာဝမ်းတာအာရနှုတ်ဆက်ကြတာကိုနဘေးကလူတွေကအံ့အားသင့်နေကြတယ်။မ
မင်းအခြေအနေဘလို့လဲကကျွန်တော်ကျွန်တော်တနက်တစ်ချက်မှမဖောက်ခဲ့ပဲနိုင်ခဲ့တယ်အကိုအေးဝမ်းသာတယ်ကစက်ကြိုးစားဆရာဦးထွန်းမင်းကကိုညာချင်းနဲ့စကားပြောတာကိုမကြိုက်ဘူးစိုးရိမ်စိတ်ကြောင့်ကျွန်တော်ကိုအချိန်မပေးဘူးဇွတ်ဆွဲခေါ်ခဲ့တယ်သူညီညာမင်းကကျွန်တော် house ဖြစ်ဘူးတယ်ဘလို့ပဲဆွဲခေါ်ပါစေကျွန်တော်ရင်ထဲကပြောစရာရှိတာတော့သူကြားအောင်နောက်လေပြန်ရင်ခက်ကြဲကြဲလှမ်းပြောလိုက်တယ်အကုတ်ကိုလေးစားတယ်ကိုညာချစ်လေးပြူတယ်သူ့ကိုငှက်ဖြားဖြားနေတော့တော်တဲ့ကဖမ်းမိလာတာလို့နောက်မှသိရတယ်စစ်ခုံရုံးကအပြန်ဆရာဦးထွန်းမင်းကတယ်လီဖုန်းဆက်တော့တစ်ဖက်ကဘာပြန်ပြောတယ်မသိဘူးကျွန်တော်ကိုကားပေါ်အတက်ခိုင်းပြီးခေါ်လာတယ်ဆရာကျွန်တော်တို့အခုဘယ်သွားကြမှာလဲဆရာစာရေးဆရာလူတို့ဦးလာစီသူနဲ့ကျွန်တော်မသိဘူးဆရာသူကမောင်သိန်းနိုင်ကိုသိတယ်ဒီလိုနဲ့ကျွန်တော်လူထုတိုက်ကိုရောက်ခဲ့တယ်။ဦးလေးလာကဝမ်းမြောက်ဝမ်းသာကြိုးဆိုပြီးသူ့ရေးတဲ့စာအုပ်တွေလက်ဆောင်ပေးလိုက်တယ်။နာဂတောင်တန်းအကြောင်းလဲသူသိချင်တာတွေမေးတယ်။သူ့မိတ်ဆွေចောင်းဆရာကိုတင်လိုင်းကိုသိသလားမေးလို့ခင်မင်းရင်းနှီးချောင်းပြောပြရသေးတယ်။ကျွန်တော်တို့တောင်ပေါ်မှာចောင်းဖွင့်တာမအောင်မြင်တော့ဆရာကိုတင်လိုင်းတို့ခန်းဒီចောင်းမှာတကယ်ចောင်းတက်ခြင်းနဲ့နာဂလေးတွေចောင်းတက်နိုင်အောင်စီစဉ်ခဲ့ကြတာလေ။မန္တလေးစစ်ခုံရုံးကအပြန်ခန်းဒီမှာဆေးရုံကိုအလုတ်သွားအလုတ်ပြန်ဒီပြည်သူတွေဆိုရင်တော့ပါတီယူနစ်ရှိကအဖြတ်မှာခန္ဓာကိုယ်ကိုယ်ကလေးခက်ရွရွနဲ့သွားသူဖြစ်ကောင်းဖြစ်လိမ့်မယ်ကျွန်တော်စိတ်ရင်အတိုင်းဆိုရင်အိမ်ကထွက်လာတော့အေးအေးဆေးဆေးပဲပါတီယူနစ်ရှိရောက်ခါနီးပါတီယူနစ်ရှိရောက်ပါတီယူနစ်ကကြော်ဖြတ်သွားရင်ရင်ဘတ်ကိုမဆူသလောက်ကော့ထားမိမှာပဲပြီးရင်တချင်းလေးတဟိုဟိုဆိုမိမှာပဲဘာတချင်းရယ်မဟုတ်ဘူးစိတ်ထဲပေါ်တဲ့ကဘာမကြီးတချင်းလေးဖြစ်ချင်းဖြစ်မယ်နဂန်ဒီလည်းဖြစ်ချင်းဖြစ်မယ်လူချုံလူကောင်းလည်းဖြစ်ချင်းဖြစ်မယ်။တချင်းမဆိုချင်းရင်လည်းလေကိုအပေါက်လမ်းမတည့်ပေမဲ့ခြုံပြစ်အောင်တရှိရှိတရွှန်းရွှန်းလှုပ်သွားမိမှာပဲ။ဒါပေမဲ့ကျွန်တော်လူကြီးစိတ်မွေးရတယ်။မွေးတာမှမနှဲမွေးရတာ။လက်ကုတ်တီးတန်ကကြားကျင်လို့တော့မကြားရတော့ဘူး။ဟဲ့လူလည်းမလူတော့ဘူး။ကျွန်တော်ပြစ်လိုက်တဲ့သူ့အမေချောင်းလုံးပြူကဥက္ကဋ္ဌရင်ဘတ်မှန်သလားနှစ်ဖူးမှန်သလားမသိဘူး။ဇက်ကောင်းမှန်တာတော့သိကြတယ်။ကျွန်တော်အစဲမျိုးစုံကိုအစဲခံသူတေသနာလုပ်ပြီးမှစေးကျန်းနဲ့အညီဆဲတာခန်းသီးမျိုးသူမျိုးသားကျွန်တော်မိတ်ဆွေပညာဝန်ကစလို့ပေါမိုင်းဖုန်ကြီးအစုံသူတို့ရဲ့လက်ရင်းနဲ့အစဲတွေကိုဘဝရဲ့အမှတ်ရချက်အော်တိုဂရက်အဖြစ်တင်ထားတဲ့ပြက်ကလေးကျွန်တော်ပြောင်းလျာမျိုးကိုယူသွားတာလေကျွန်တော်ကို9ရက်အတွင်းအပြုတ်တိုက်ရေးအောင်ပွဲခံညစာစားပွဲကြီးဟာခန်းသီးမျိုးသမိုင်းရေးရင်စားတဲ့ကြောင်းနှစ်ကြောင်းသုံးလေးကြောင်းပါကောင်းပါနိုင်တယ်တတသိန်းလိုင်ကတရုတ်ကပြခရိယန်တပုံအားပေးတယ်ကျွန်တော်လှုပ်ဆောင်ချက်တွေအားနယ်ချက်တွေစုဆောင်ပြီးအပြုတ်တိုက်ကြဖို့ကြံစီခဲ့ကြတယ်တကယ်တော့မလို့တမာစိတ်နဲ့မလုတ်ကောင်းတာလှုပ်လိုက်ကြတာတန်ရင်မူဒုတိယဘုံမူကြီးမောင်ရှိန်လက်ထက်ကအတွေ့အကြုံတွေပါစိတ်ကူးချို့ချို့အမှုပညာစာအုပ်တိုက်ကထုတ်ဝေပြီးဆရာညီပုလေးရေးသားထားတဲ့ထက်မြက်တဲ့သားသွားပေါ်ကချုံများများပြားရေးဆက်အပိုင်း29ကိုတင်ဆက်လုပ်ပြီးပါပြီဒီအပိုင်းကိုတင်ဆက်နေစမ်းမှာစာအုပ်ထဲမှာပါတဲ့အတိုင်းတချို့မြို့သိစကားလေးများကိုစာရေးသူဤမူရင်းအာဘောကိုမပြတ်စေလိုတဲ့အကျွတ်ရဲ့ဒေါက်တာသိန်းလိုင်ရဲ့ဘဝအကြောင်းအထုပ်ပတ်ဒီအကြောင်းတစိမ့်တေတီတာမှာပါတဲ့မဖြစ်မနေပြောရမယ့်စကားလုံးတွေကိုပြောခဲ့ရပါတယ်ထို့အတွက်နားဆင်သူတို့စိတ်ထဲမှာရိုင်းသွားတယ်လို့ခံစားမိရင်လည်းတောင်းပန်ပါတယ်အားလုံးကိုကျေးဇူးတင်လျက် Oreo ဘုတ်ပိုင်းဆက်